ယနေ့စာဟောစရ2022ခုနှစ်အတွက်ခொနည်းသာသမီဒီယနေ့စာဟောစရကိုကျွန်တော်လူလီသေးမရှိကျွန်တော်ပြည့်ပြည့်စုံဟောပေးမယ်မိတ်ဆွေအားကျွန်တော်တခုပဲကူညီကျွန်တော်ရဲ့ဒီ post လေးကိုဒီ live လေးကို share ပေးပါလို့เนาะနေ့တာရက်ခန့် app ပါတယ်အဲ့ဒီတော့ကျွန်တော်ဆက်လိုက်အောင်ဒီနေ့ခொနည်းသာသမီဒီကျွန်တော်တို့2022ခုနှစ်မှာကိုယ်ပိုင်လုပ်ငန်းကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းမှာလနှစ်အစပိုင်းတွေမှာအခက်အခဲမျိုးစုံနဲ့ကြော်ဖြတ်ရတဲ့လေကျွန်တော်အလုပ်သမားအခက်အခဲဖြစ်တာတွေလုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးအဆက်တွေကျွန်တော်တို့ပြတ်တောက်တာတွေဒါမှမဟုတ်လို့ရှိရင်လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့ငွေကုန်ကြေးကျများတာတွေဒီနေ့ခொနည်းသာသမီတွေကကျွန်တော်နှစ်စကနေစပြီးတော့၄လပိုင်းကြမ်းမတိုင်ခင်အထိမှာလုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့ခက်ခက်ခဲခဲပြတ်တန်းဖြတ်တန်းရတတ်ပါလေကိုယ်ပိုင်လုပ်ငန်းတွေမှာကိုယ့်ရဲ့မိသားစုရေးရာကိစ္စတွေမှာတစ်မျိုးလုပ်ငန်းရေးရာကိစ္စတွေမှာတမျိုးဒီစိတ်ပြက်လက်ပြက်လုပ်ငန်းကိစ္စတွေမှာကြုံတွေ့လာရနိုင်ပါတယ်အဲ့ဒီမှာကျွန်တော်တို့၄လပိုင်းနောက်ပိုင်းမှာဆိုရင်တော့ရောင်းမဝယ်ပန်းတွေပြန်လည်ပြီးတော့အားကောင်းလာတယ်เนาะပြီးသွားတဲ့အခါကျရင်ကျွန်တော်အကြောင်းဝယ်ကိစ္စလေးတွေဖြစ်ထွန်းလာတယ်ဒါကြောင့်မလို့တရင်းခွန်တွေသာသမီတွေက၄လပိုင်းနဲ့၈လပိုင်းအတွင်းမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေပြန်လည်ပြီးတော့ဥမော့လာမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်ထို့တော့လုပ်ငန်းဝယ်ကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်သမားတွေရဲ့အလုပ်သမားတွေနဲ့အဆင်မပြေမှုအလုပ်သမားအခက်အခဲရောဖြစ်နေမြဲဖြစ်နေလေးရပဲတို့တော့ကျွန်တော်တို့ဒီနှစ်စနဲ့မတူဘဲနှစ်အလယ်မှာတော့နည်းနည်းလေးအကြောင်းဝယ်လေးတွေပြန်လည်ပြီးတော့ဖြစ်ထွန်းလာမယ်ကိုယ်ပိုင်လုပ်ငန်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နည်းနည်းလေးကိုယ့်အတွက်တက်ရှူချောင်းလာနိုင်ပွဲရှိတဲ့ဆိုတဲ့အချိန်ဒီပိုင်းခြားမျိုးပါဒီလိုပိုင်းခြားမျိုးမှာခီးသွွားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုံဆောင်နေတဲ့လူတွေနိုင်ငံခြားနဲ့ကုန်ကူးတန်းနေတဲ့လူတွေနိုင်ငံခြားတွေနဲ့ဆက်သူရှယ်ယာလုပ်တဲ့လူတွေအတွက်ကတော့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာပုံမှန်ပြီးတော့ကောင်းမွန်တဲ့ကံကြမ္မာတစ်ခုကိုပိုင်ဆိုင်ရဖို့အတွက်အလားအလာကောင်းနေရှိလာနိုင်တယ်။၈လပိုင်းနဲ့၁၂လပိုင်းဒီလိုနှစ်ကုန်တဲ့အပိုင်းခြားတွေမှာဆိုလို့ရှိရင်ကျွန်တော်စောင်းရည်ပြောမှာပေါ့နော်။စောင်းရည်မှာဆိုရင်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာအခြေချမှုတွေအောင်မြင်မှုကောင်းနေတဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုကျွန်တော်ဒီ Terror နဲ့ကြည့်တဲ့အခါမှာနှစ်စပိုင်းမှာတော့ပိုးစိုးပဆက်အားနေပြီးတော့ဟိုစိုးဝါမှုများစွာနဲ့ကြုံတွေ့ရတတ်တယ်နော်ဒါပေမဲ့ကျွန်တော်၄လပိုင်းနောက်ပိုင်းကြော်လာတဲ့အပိုင်းမှာတော့တနင်္ဂနွေသားသမီးတွေကိုယ်ပိုင်လုပ်ငန်းမှာ Titan နှစ်လောက်အားကောင်းမှုတွေ Titan လောက်ပြည်လည်မှုတွေနဲ့ရရှိလာပြီးတော့နှစ်ကုန်ပိုင်းမှာဆိုရင်လုပ်ငန်းကိစ္စတွေမှာအကူအတွက်အဆင်ပြေမှုအောင်မြင်မှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရနိုင်ပါတယ်အထူးဖြင့်ကောင်းမွန်နေတဲ့လုပ်ငန်းတွေကိုပေါ်ပြပေးပါဆိုလို့ရှိရင်တော့ကျွန်တော်တို့နှစ်ကုန်ဒီစောင်းရသည်ပေါ့နော်ကျွန်တော်ဒီ၈လပိုင်းနဲ့၁၂လပိုင်းမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်မိသားစုတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်တာမျိုးအများနဲ့ပူပေါင်းပြီးလှုပ်ဆောင်တာမျိုးတွေဟာကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာလှုပ်ဆောင်မယ်ဆိုရင်တော့ပုံမူကောင်းမွန်လိမ့်မယ်လို့ကျွန်တော်အနေနဲ့အဲဝေဖန်ပိုင်းချပြီးတော့မစ္စတရီကံကြမ္မာကိုဖတ်ကြားပေးချင်ပါတယ်။ငွေကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်ဒီ၁၂လပိုင်း၁လတာလုံးမှာတနင်္ဂနွေသားသမီးတွေကငွေကြေးပိုရှန်နေဆိုတာမရှိပါဘူး။နော်။အများနဲ့ငွေကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့လိုအပ်မှုတွေအစမပြေမှုတွေငွေကြေးဘလောက်ပဲလဲပတ်တယ်ပဲပြောပြောငွေဘလောက်ဝင်တယ်ပဲပြောပြောကို့အတွက်ဒီတစ်နှစ်တာတော့ကတော့ဟိုအမှန်တမ်းပြောမယ်ရွှေတစ်ချက်သားတော့မစုမိတော့ဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့တစ်ပတ်မှာတော့ငွေဝင်တယ်ဒါပေမဲ့တစ်ပတ်မှာငွေကုန်ကျေးကျဖြစ်ပေါ်မှုတွေကအမှန်တမ်းများနေတဲ့အတွက်ကြောင့်လို့တနင်္ဂနွေသားသမီးတွေလုပ်ငန်းအောင်မြင်မှုကိုပဲတိစောက်လို့ရမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အမျက်ဆုံးရရှိမှုတွေငွေစုမိစောင်းမိမှုတွေကတော့ဒီကျွန်တော်2022မှာတော့တနင်္ဂနွေသားသမီးတွေကဘလုံးမှမဖြစ်နိုင်တဲ့အပိုင်းခြားဖြစ်ပါတယ်နောက်တစ်ခါငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအထူးဂရုဆိုင်ရမယ်အပိုင်းထားတော့ကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းကြားမှာတရင်းငွေသားသမီးတွေကမိတ်ဆွေအပေါင်းအသင်းတွေနဲ့လုပ်ငန်းတွဲဆက်ပြီးတော့လုံဆောင်တာမျိုးတွေငွေအချီးငှားပြုလုပ်တာမျိုးတွေယင်းနီးမြုံနံမှုပြုလုပ်တာမျိုးတွေဟာကိုယ့်အတွက်အားနည်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။အမှားရင်းတစ်ခုခုဖြစ်ပေါ်တတ်တယ်။ဆုံးရှုံးမှုတစ်ခုခုဖြစ်ပေါ်တတ်တယ်။ဒါကြောင့်မို့တရင်းငွေသားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းကြားမှာအမှန်တန်သတိထားမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ဒီလိုပိုင်းခြားမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးထိခိုက်နေတာဆုံးရှုံးမှုတွေအမှန်တန်ဖြစ်လာနိုင်ပါတယ်။အဲ့တော့ဒါတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အပိုင်းခြားတွေခေါ်ကြပေးခြင်းဖြစ်တယ်။ကျန်းမာရေးကိစ္စတွေနဲ့ပတ်သက်လာတဲ့အခါကျတော့ဒီနှစ်စပိုင်းမှာတော့ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်။ကျန်းမာရေးမကောင်းနေတဲ့လူတွေကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အရင်ကျွန်တော်တို့အရင်နှစ်တွေတုန်းကကျန်းမာရေးညံ့နေတဲ့လူတွေပြန်လည်ပြီးတော့တက်တာပြောင်းပြောက်ကင်းလာမဲ့နှစ်အပိုင်းခြားဖြစ်ပါတယ်။ဒါကြောင့်မို့ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အထောက်ပံ့ကောင်းများစွာတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့လာရတတ်တယ်။ဒီကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာယောဂလေးနည်းနည်းလေးပြန်လည်ခြူချတာမျိုးတွေတော့တွေ့ကြုံလာမယ်။ဒါပေမဲ့ကြီးကြီးမားမားဖြစ်ပေါ်တော့မျိုးတော့မဟုတ်ဘူးပေါ့နော်။အထူးသဖြင့်ကတော့ကျွန်တော်ထိကြိုက်ဒဏ်ရာတွေမကြာခဏဆုံးလို့ရတာမျိုးတွေခန္ဓာကိုယ်နာကျင်ကြိုက်ခဲတာတွေ
အဲကျွန်တော်အယိုးစစ်ပိုင်းနေနဲ့ပတ်သက်ပြီးဒုက္ခပေးတာမျိုးတွေဒီနှစ်ပိုင်းနေမှာတွေ့ကြုံလာမယ်ဒါပေမဲ့အဲဆိုးဆိုးဝါးဝါးဖြစ်ပေါ်တာမျိုးတော့မဟုတ်ဘူးကို့အတွက်တော့ဒီနှစ်တစ်နှစ်တာလုံး2022ခုနှစ်တစ်နှစ်တာလုံးမှာကျမရင်းနဲ့ပတ်သက်ပြီးခြုံငုံကြည့်မယ်ဆိုလို့ရှိရင်တော့အကောင်းတဲ့ဘက်ကိုဥတည်ပြီးသွားနေတယ်ဒါကြောင့်မလို့ကျမရင်းဒီထိုင်မကောင်းဖြစ်နေတဲ့လူတွေအထုကယူဆိုင်ပါဒီနှစ်ပိုင်းခြားမှာကို့အတွက်ကျမရင်းပြန်လဲပြီးတော့အားကောင်းလာနိုင်တဲ့ပိုင်းခြားဖြစ်ပါတယ်တနည်းလို့သာသမီတွေအနေနဲ့ကျွန်တော်လာမယ့်2020နဲ့နှစ်ခုနှစ်တော့အခြေရေးနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်အခြေအကျိစမှာတရင်းကလေးသားသမီးတွေဟာတလပိုင်းနဲ့လေးလပိုင်းကြမှာအခြေအကျိစတွေမှာလုံမီလောက်ရာတွေလောက်တတ်ပါတယ်ချစ်တဲ့စိတ်နဲ့ပဲလုံလုံငုံတဲ့စိတ်နဲ့ပဲလုံလုံမဖြစ်တဲ့မဖြစ်တိုက်တာတွေကျွန်တော်တို့ပြုလုံမိမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့ဒီပြုလုံမိတဲ့အမှားရင်းတွေကြောင့်ကျွန်တော်တို့တရင်းကလေးသားသမီးတွေဒီတလပိုင်းနဲ့လေးလပိုင်းမှာအချစ်သူနဲ့အဲကျွန်တော်တို့ဝေးကွာရတာမျိုးတွေ relationship တစ်ခုပျော်ကွဲသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒါကြောင့်မို့အတက်နိုင်ဆုံးတနင်္ဂနွေသားသမီးတွေအခြေအကျိစရည်နဲ့ပတ်သက်ပြီးတည်ငဲချင်တယ်ဆိုရင်တော့တလပိုင်းနဲ့လေးလပိုင်းကြားထဲမှာကိုယ့်ရဲ့စိတ်ကိုအတက်နိုင်ဆုံးထိမ့်ချုပ်ဖို့အတွက်လိုအပ်မယ်။လုံပြီးလုံရတဲ့တစုံတူတစောက်ကံပြုလုပ်တဲ့ပုံလေးပြီးသွားတဲ့ခါကျရင်ကိုယ့်ရဲ့ချစ်သူရဲ့အားနည်းချက်တွေကိုထုံးနှိပ်ပြီးတော့ပြောဆိုမှုတွေကိုဒီလိုမျိုးတလပိုင်းနဲ့လေးလပိုင်းကြားမှာမပြုလုပ်သင့်ဘူး။ကိုယ့်အတွက်ကံညက်နေတဲ့ပိုင်းခြားဖြစ်တဲ့အတွက်ကြောင့်မို့အခြေရေးတစ်ခုပျော်ကွဲပျက်စီးသွားတဲ့အထိဖြစ်ပေါ်လာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်တခါလေဒီတလပိုင်းနဲ့လေးလပိုင်းမှာအခြေအကျိစမှာမှားမမှန်မှန်ကိုထင်ရအောင်ကိုဇွတ်တရုတ်လုပ်နေတာတွေဟာကိုယ့်ရဲ့အခြေအကျိစတွေမှာမပြေလည်မှုတွေပုံမှုပြီးတော့ဖြစ်ပေါ်လာစေပါတယ်အထုကယူစရမယ့်လအပိုင်းခြားကိုအခြေအကျိစတွေနဲ့ပတ်သက်ပြီးပြောပါဆိုရင်တနင်္ဂနွေသားသမီးတွေကတလပိုင်းနဲ့လေးလပိုင်းဒီစကူးမဲ့ကူအချိန်လေးမှာအခြေအကျိစမှာတော်တော်လေးကယူစိုက်ဖို့အတွက်တော့လိုအပ်နေတယ်ဒါပေမဲ့စိုးစိုးဝါးဝါးကြီးကြီးမားမားဖြစ်တာလားဆရာကံရမ်းညံ့နေတာလားဆိုတော့မဟုတ်ဘူးကိုယ့်ရဲ့ပြုတ်မှုပုံမတည်တတ်မှုကိုယ့်ရဲ့ပြုတ်မှုပုံအဲကျွန်တော်တို့ဒေကြောင့်ကိုယ့်ရဲ့ခြေကြီးကိစ္စတွေမှာအပြောင်းလဲဖြစ်ပေါ်လာနိုင်တယ်အဲ့တော့လေးလပိုင်းကနေပြီးတော့ကျွန်တော်ရှစ်လပိုင်းကြော်လွန်သွားပြီဆိုရင်တော့တနင်္ဂနွေသားသမီးတွေကအခြေကြီးကိစ္စမှာထိုက်တင့်တဲ့ကံကောင်းမှုမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်အဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းကြားမှာကိုချစ်သူနဲ့ခရီးသူထွက်ရတာမျိုးတွေအကိုချစ်သူနဲ့ပြောတာဆိုတာတဲ့ကိစ္စတွေတိုင်ပင်ထားတဲ့ကိစ္စတချို့တွေအောင်မြင်လာတာမျိုးတွေမမျှော်လင့်ထားဘဲနဲ့ကိုချစ်သူစီကနေတဆင့်ကျွန်တော်တို့ဒီလက်ဆောင်ပစ္စည်းကောင်းတွေအကူအညီ၆ပန့်ကောင်းတွေရရှိလာနိုင်တယ်ဒါကြောင့်မလို့အခြေကိစ္စမှာတနင်္ဂနွေသားသမီးတွေကလေးလပိုင်းနဲ့ရှစ်လပိုင်းကြားမှာကိုအတွက်ကံကောင်းမှုရရှိနေတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ချစ်သူမရှိတဲ့ FA တွေနော် FA တွေ single တွေနော်အဲ့တော့ကျွန်တော်တို့လေးလပိုင်းနဲ့ရှစ်လပိုင်းကြားမှာကိုနဲ့ရေချာမြေချာမှာရှိနေတဲ့သူတွေနဲ့အချစ်ကျိုးနောင်ပတ်ပြီးတော့ချစ်သူတွေဖြစ်လာနိုင်ဖို့အတွက်ခွင့်လန်းကောင်းရရှိနေတယ်။ဒါကြောင့်မလို့ကျွန်တော် single တွေနေနေရတော့ကျွန်တော်၄လပိုင်းနဲ့၈လပိုင်းကြားထဲမှာချစ်သူရောက်ဖို့အတွက်ခွင့်လန်းကောင်းနေအမတန်အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။အဲ့တော့၈လပိုင်းနဲ့ကျွန်တော်၁၂လပိုင်းမှာတော့တနင်္ဂနွေသားသမီးတွေကအချစ်ရေးကိစ္စကိုအချိန်မပေးနိုင်ဘဲနဲ့ကိုယ့်ရဲ့လူမှုရေးကိစ္စတွေကိုယ့်ရဲ့ကိုယ်ရေးကိုယ်တာကိစ္စတွေမှာအချိန်ပေးမှုများနေတတ်ပါတယ်။ဒါကြောင့်မလို့ကိုယ်တိဆောက်ထားတဲ့အချစ်ရေးကိုအဲကျွန်တော်တို့အချိန်မပေးနိုင်တဲ့အပေါ်မှာကိုယ့်ချစ်သူကကိုယ့်ကိုညူဆူခြင်းနဲ့စိတ်ဖိအားပေးခြင်းနဲ့တွေးကြုံလာတတ်တယ်။ဒါကြောင့်မလို့တနင်္ဂနွေသားသမီးကြီးအခြေအကျိစဘယ်ချိန်ကံကောင်းလဲဒီနှစ်မှာပြောမယ်ဆိုလို့ရှိရင်လေးလပိုင်းနဲ့ရှစ်လပိုင်းဟာတနင်္ဂနွေသားသမီးတွေအတွက်အခြေအကျိစမှာကံကောင်းဆုံးအပိုင်းခြားဖြစ်တယ်။လေးလပိုင်းနဲ့ဒီတစ်လပိုင်းနဲ့လေးလပိုင်းကြားမှာတော့တနင်္ဂနွေသားသမီးကြီးအခြေအကျိစရင်ပတ်သက်ပြီးပြောဆိုအပြုမှုအနေထိုင်ဆင်ကျင်ရမယ်နော်။အဲ့တော့ကျွန်တော်ဒီရှစ်လပိုင်းနဲ့ဆယ့်လပိုင်းနှစ်ကုန်လာဒီမှာဆိုရင်တော့စက်ပစ္စည်းမှုအမတန်အခြေအကျိစမှာစက်ပစ္စည်းမှုအမတန်များတဲ့အချိန်ဒီပိုင်းခြားတစ်ခုကြော်ဖြတ်ရတတ်ပါတယ်။ Okay ဒီလောက်ဆိုရင်အခြေအကျိစပြည့်စုံတော့ပြီထင်ပါတယ်။အင်တော်ကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးကြီးလာမယ့်2020နဲ့နှစ်ခုနှစ်မှာအမတန်ကံကောင်းနေတဲ့နှစ်အပိုင်းခြားလို့တောင်းတက်ပြီးဟောကြားရမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။အထူးကြူစရမယ့်လာဒီမှာတော့ကျွန်တော်ဒီလာစနဲ့ဟောနှစ်စနဲ့နှစ်ဆုံးနေမှာတော့အိမ်တော်ကြီးမှာနည်းနည်းလေးပြူဆိုင်ပါနှစ်လေတွေမှာတော့အားကောင်းတယ်တို့တော့စိုးစိုးဝါးကြီးဖြစ်ပေါ်တာမျိုးမဟုတ်ပဲねကျွန်တော်တို့ဒီတလပိုင်းနဲ့လေးလပိုင်းကြားမှာတနင်္ဂနွေသားသမီးတွေကလုပ်ငန်းကိစ္စလူမှုရေးကိစ္စတွေငွေကြေးကိစ္စတွေမှာကိုယ့်အိမ်တော်ဘက်နဲ့ကိုယ်နဲ့အငင်းကုန်အတိုက်ခံအနေချင်းဖြစ်ရတတ်ပါတယ်ဒါဟာကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းကြားမှာဖြစ်ပေါ်မဲ့အခြေအနေပိုင်းခြားပေါ့ငွေကြေးကိစ္စကြောင့်လူမှုရေးကိစ္စကြောင့်ကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာနားလည်မှုတဘောထားခြင်းကွဲလွဲမှုတွေတွေ့ကြုံလာရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ထို့ကြောင့်အဲ့ဒီနားလည်မှုတဘောထားကွဲလွဲမှုတွေကိုကျွန်တော်တို့အကောင်းဆုံးကြော်ဖြတ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ကံကောင်းခြင်းတွေလာမယ့်ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာရရှိလာနိုင်ပါတယ်။
ဒါကြောင့်လို့တနေ့ကနေသားသမီးအိမ်တော်တွေတွေကကျွန်တော်တို့လုပ်ငန်းကိစ္စပြုလုပ်မယ်လူမှုရေးကိစ္စပြုလုပ်မယ်အိမ်တော်ရေးကိစ္စအနေနဲ့ပတ်သက်ပြီးပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနှစ်အလယ်ပေါ့နော်၄လပိုင်းနဲ့၈လပိုင်းကြာမှပြုလုပ်မယ်ဆိုရင်အမတန်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်လို့ကိုယ့်ရဲ့မိသားစုတွေနဲ့ခရီးသွားတာမျိုးတွေခရီးထွက်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရတတ်ပါတယ်နောက်တစ်ခါပြတ်တောက်နေတဲ့အဆက်အသွယ်တွေပေါ့နော်ကိုယ့်ရဲ့အိမ်တော်မနဲ့ကိုယ်နဲ့ပြတ်တောက်နေတဲ့အဆက်အသွယ်တွေပြန်လည်ပြီးတော့ရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်မရောက်ဘူးတဲ့ရက်တီတာတွေကိုကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့မိသားစုတွေနဲ့အတူတူထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်ချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။မိတ်ဆွေအပေါင်းအသင်းဟောင်းတွေနဲ့ပြန်လည်ပြီးတော့ဆုံတွေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။နှစ်ကုန်တဲ့အပိုင်းခြားမှာတော့အိမ်တော်ရေးမှာအရှုပ်အရှင်းနိုင်ငံဖြစ်ပေါ်လာတတ်ပါတယ်။ဒါကလည်းကျွန်တော်တို့ကိုယ့်ရဲ့စိတ်အလိုလိုက်မှုကိုယ့်ရဲ့အပျော်ပါမတ်မှုပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အိမ်တော်ရေးပြဿနာအရှုပ်အရှင်းဖြစ်ပေါ်လာနိုင်တဲ့အပိုင်းခြားဖြစ်ပါတယ်။ဒါကြောင့်မို့နှစ်ကုန်ရက်တွေမှာနှစ်ကုန်တဲ့လာပိုင်းခြားတွေမှာအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးဂယုစိုက်ဖို့အတွက်တော့လိုအပ်နေမယ်။ချစ်ချင်းကျင်နာမှုနဲ့ပတ်သက်ပြီးတော့အားကောင်းတဲ့အိမ်တော်ဘက်တော်တကောင်မိမိတော်တကောင်စမ်းဖွဲ့နေတဲ့အတွက်ကြောင့်မလို့ဒီအိမ်တော်ကြီးကိစ္စတွေမှာမလိုလားအပ်တဲ့အနောက်ရှက်အတိုက်ခိုက်လေးဒီအနေငယ်ကြုံတွေ့လာရနိုင်တယ်။ကိုလင်ကိုမရတော့ဘာမှမဖြစ်ဘူး။ဒါပေမဲ့ဒဇိန်လူတွေကြောင့်ပေါ့နော်။တခြားတော့မိမတခြားတော့ယောက်ျားတခြားတော့လူတွေကြောင့်အိမ်တော်ကြီးကိစ္စမှာမလိုလားအပ်တဲ့ပြိပခလေးဒီအနေငယ်ဖြစ်ပေါ်လာနိုင်တယ်လို့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။โอเคကျွန်တော်ဆက်လိုက်ပြီးတော့ဝန်ထမ်းတွေတွေ့ကြုံလာမယ်တစ်နှစ်တာပိုင်းခြားဖြစ်ပါတယ်ဝန်ထမ်းတွေအနေနဲ့ဒီ2022ဟာကိုယ့်အတွက်အခက်ခဲကိုအကြီးမားဆုံးကြော်ဖြတ်ရမယ်လအပိုင်းခြားဖြစ်ပါတယ်တစ်လပိုင်းနဲ့လေးလပိုင်းခြားမှာမမျှော်လင့်ထားပဲအလုပ်တုပ်တာမျိုးတွေအလုပ်ထွက်တာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အခက်ခဲဖြစ်ပေါ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်လုပ်ငန်းပြင်မှာအဆင်မပြေမှုဘောင်းစုံနဲ့ကြော်ဖြတ်ရမယ်နှစ်ပိုင်းခြားဖြစ်တယ်ဒါဝန်ထမ်းတော့လည်းကောင်းအပြင်လုပ်ငန်းလုပ်နေတဲ့လူတော့လည်းကောင်းကြိုက်တဲ့လူပဲဖြစ်ဖြစ်ပေါ့နော်ဒီတလပိုင်းနဲ့လေးလပိုင်းကြားထဲမှာတော့ဒီအခြေအကျိစ္စတွေနဲ့sorry ဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ခက်ခက်ခဲခဲပင်ပင်ပန်းကြော်ပြရတတ်တယ်ကိုယ့်ဘက်ကဘလောက်ပဲလှုပ်ပေးလှုပ်ပေးဘယ်တော့မှကိုယ့်ရဲ့လုံဆောင်မှုတွေပေါ်အတိမတ်အပြုတ်မခံရမယ်နဲ့အထက်လူကြီးတွေရဲ့ဖိနှိပ်ခြင်းလက်အောက်ငယ်သားတွေရဲ့ပုံငန်းချင်းတွေကြားထဲမှာကျွန်တော်တို့အလုံးလောက်ရတာစိတ်ကျဉ်ကျပ်စွာနဲ့လုံဆောင်မဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ကိုမတိလိုက်တဲ့ကိစ္စကိုနားမလည်တဲ့ကိစ္စတွေမှာပြဿနာဖြစ်လာရတာတွေကိုဖြေရှင်းပေးရတာမျိုးနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်။တစ်ခါတစ်ခါလုပ်ငန်းသွားဖို့တော့မှကိုမှစိုးရိမ်ပူပန်မှုများစွာနဲ့အလုပ်သွားတာမျိုးတွေတွေးကြုံလာတတ်ပါတယ်။ဒါကြောင့်မို့တတင်းကလေးသားသမီးဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်ဒီတစ်လပိုင်းနဲ့လေးလပိုင်းကြားထဲမှာအခက်ခဲဆုံးအပင်ပန်းဆုံးကာလတစ်ခုကိုကြော်ဖြတ်ရတတ်ပါတယ်။အဲတော့ကျွန်တော်တို့လာမယ့်ကျွန်တော်လေးလပိုင်းနဲ့ရှစ်လပိုင်းကြားမှာဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးဟောကြားပေးရမယ်ဆိုရင်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိတ်ပီစီမှုများနေတယ်ပထမဖြစ်လာတဲ့လအတိုင်းပဲလအနေမှာစိတ်ပီစီမှုတွေများနေတယ်အလုပ်လုပ်ခြင်းစိတ်ကျွန်တော်တို့ပျောက်ဆုံးနေတတ်တယ်တမအလုပ်ထွက်ပြီးတော့တခြားအလုပ်ကိုပြောင်းဝယ်တခြားအလုပ်ကိုရွှေ့မယ်ဆိုပြီးစဉ်းစားတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမယ်လူတော်များရတာမလို့လုပ်ငန်းကိစ္စတွေမှာကျွန်တော်တို့နည်းနည်းလေးကမောက်ကမတွေဖြစ်ပေါ်လာပြီးတော့လုပ်ဖို့ကြံပတ်တွေနဲ့နားလည်မှုသဘောထားချင်းတွေကွဲလွဲနေတတ်တယ်အဲကျွန်တော်နှစ်ကုန်တဲ့အပိုင်းခြားမှာတော့ဝန်ထမ်းရေးရာကိစ္စတွေမှာမလိုလားအပ်တဲ့လူတွေရဲ့တွေးထိုးလှုပ်ဆောင်မှုတွေကိုယ့်ရဲ့အားနည်းချက်ကိုဖိနှိပ်ပြောဆိုတာမျိုးတွေကိုယ့်ရဲ့အားနည်းချက်ကိုထုတ်ပေါ်တာမျိုးတွေကြောင့်လုပ်ငန်းကိစ္စတွေမှာတော့တော်တော်ကြီးဒီနှစ်တစ်နှစ်တာလုံးမှာဝန်ထမ်းရေးရာတွေမှာတော့တော်တော်ခက်ခက်ခဲခဲပင်ပင်ပန်းပန်းအဲကျွန်တော်တို့စူးစမ်းတတ်ပါတယ်နောက်တစ်ခါဒီနှစ်ကုန်တဲ့အပိုင်းခြားမှာအထူးဂရုပြုရမှာတော့လူပေါင်းမှတ်တတ်တယ်လုံလောက်ွေမှာလူပေါင်းမှားမှုကြောင့်သူ့လုပ်တဲ့ပြဿနာကိုဖြေရှင်းရတယ်။အဲသူ့ကြောင့်ကိုဂုံတက်နိုင်လို့သူ့ကြောင့်လည်းကိုဂုံကြနိုင်တယ်ပေါ့နော်။ဆိုတော့ဂုံတက်ဖို့တော့မရှိဘူးပေါ့နော်။ဒါကြောင့်အပေါင်းသင်းမိတ်ဆွေရွေးပေါင်းပါဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာအပေါင်းသင်းမိတ်ဆွေတော်တော်ကြီးကျွန်တော်တို့ရွေးပေါင်းမှရတယ်။အပေါင်းသင်းမိတ်ဆွေမှားမယ်ဆိုရင်နာမည်ပါပြတ်သွားနိုင်တယ်။အဲ့ဒါနည်းနည်းလေးဝန်ထမ်းတွေကယူဆဖို့တော်တော်လေးပဲ။အဲ့တော့ဝန်ထမ်းတွေအနေနဲ့ကံကောင်းနေတဲ့ကျွန်တော်တို့အရောင်ပေါ့ဒီနှစ်တစ်နှစ်တာလုံးမှာအဲ့တော့လိန်မော်ရောက်အားကောင်းနေဗျာ။အဖြူရောက်အားကောင်းလေဗျာအစိမ်းရောက်အားကောင်းလေဗျာကနားအဖြစ်ပြောမယ်ဆိုနံပါတ်3အားကောင်းလေကျွန်တော်နံပါတ်9အားကောင်းလေနံပါတ်4အားကောင်းလေဗျာရတရားနေနဲ့လူတန်းကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့လမ်းပြင်တာမျိုးသရားဆောက်တာမျိုးလမ်းဖောက်တာမျိုးညောင်ထောက်တာမျိုးစသဖြင့်ပေါ့နော်အတော်လာခက်ခဲနေတဲ့နေရာတွေကိုကျွန်တော်တို့ပြင်ဆင်ပြီးတော့ဒီသရားထိုးတာမျိုးတွေမြေပြင်တာမျိုးတွေနော်ပြီးသွားတဲ့ခါကျကျွန်တော်တိမ်ဝင်လန်းတဲခင်းတာမျိုးတွေဟာကိုတစ်နှစ်တာအတွက်ကောင်းမွန်တဲ့အဲရတရားကောင်းနေဖြစ်ပါတယ်ဒါကြောင့်မို့အရေးရတဲ့ပင်နေစိုက်မယ်လမ်းပြင်းတဲ့ထဲမှာကုတူပါမယ်ကိုအိမ်ရှိမြေဖို့တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်เนาะဒီလိုမျိုးလေးတွေပြုလုပ်မယ်ဆိုရင်ကိုယ့်အတွက်ကံကောင်းမှုတွေရရှိစေပါတယ်လို့ကျွန်တော်အနေနဲ့သုံးသပ်ပေးရင်းနဲ့တင်းငွေတွေတာသမီးတွေတစ်နှစ်တာဒီမှာပဲညနာခွင့်ပြုပါကိုယ့်ရဲ့တစ်နှစ်တာမှာရှောင်ရဆောင်ရလေးတွေသိရှိပြီဆိုလို့ရှင်အကောင်းဆုံးတစ်နှစ်တာကိုကြော်ဖြတ်နိုင်ပါစေလို့ဆုမွန်ပေါင်းတောင်းပေးလိုက်ပါတယ်ကတနေ့လာသားသမီးစရအောင်
တနေ့ကသားသမီးတွေ2021ခုနှစ်အတွက်ကိုယ်ပိုင်လုပ်ငန်းကိစ္စရည်ပတ်သက်တဲ့အပိုင်းအခြားဖြစ်ပါတယ်။ဒီကျွန်တော်နှစ်စမှာတော့ကျွန်တော်တနေ့လာသားသမီးတွေဟာခြေတုံချတုံဟိုဟာလောက်ဟာကောင်းလို့လို့ဒီဟာလောက်ဟာကောင်းလို့လို့နဲ့မယ်မယ်ရဲရမရှိပဲလုပ်ငန်းကိစ္စတွေမှာဖြစ်ဖြစ်မြောက်မြောက်အောင်အောင်မြင်မြင်ဖြစ်မှုအမှန်တန်နေပါလာပါတယ်။ကိုယ်ပိုင်လုပ်ငန်းတွေမှာကျွန်တော်ထဲမလောက်ဖြစ်တတ်ပါတယ်။ထဲလေကုံလေထဲလေကုံလေဖြစ်တတ်တယ်။ဒါကြောင့်လို့တနင်္လာသားသမီးတွေဒီ၄လတလပိုင်းနဲ့၄လပိုင်းကြားမှာကိုယ်ပိုင်လုပ်ငန်းတွေမှာလုပ်ငန်းတိုးချွတ်တာမျိုးတွေလုပ်ငန်းကိစ္စတွေပတ်သက်ပြီးရင်းနှီးမြှုပ်နှံမှုပြုလုပ်တာမျိုးတွေအ ਨੇ စုံအတက်တိုင်ဆုံးပေါ့နော်ရှောင်ကျင်တာပိုကောင်းလိမ့်မယ်လို့ကျွန်တော်အကြံပြုချင်တယ်။နောက်တစ်ခါတနင်္လာသားသမီးတွေ2022တလပိုင်းကနေ၄လပိုင်းအတွင်းမှာလုပ်ငန်းကိစ္စလက်ပတ်မှုတွေအမတန်အားနည်းပါတယ်ဒါကြောင့်မို့လို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစိတ်ရှုပ်စရာတွေစိတ်နှောက်စရာတွေနဲ့ပတ်သက်ပြီးတွေးကြုံလာမယ်လုပ်ငန်းကိစ္စတွေမှာပတ်သက်ဆက်နွယ်နေရတဲ့လူတွေဟာကျွန်တော်တို့လူလိန်လူညာတွေနဲ့ကျွန်တော်တွေးကြုံလာတတ်တယ်ဒါကြောင့်မို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကြီးကြီးမားမားပြောင်းလဲနိုင်ဖွယ်ရတော့အားနည်းနေတဲ့ချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ဒီလိုကြော်ဖြတ်နေရင်ကျွန်တော်၄လပိုင်းနဲ့၈လပိုင်းရောက်ရှိသွားပြီဆိုလုပ်ငန်းကိစ္စနည်းနည်းလေးအချိန်ကြီးပြန်ထိုင်လာမယ်အဲ့ဆိုင်ငန်းအခက်အခဲဖြစ်နေတဲ့လူတွေလုပ်ငန်းအခက်အခဲဖြစ်နေတဲ့လူတွေငွေကြေးအခက်အခဲဖြစ်နေတဲ့လူတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ဒီ၄လပိုင်းနဲ့၈လပိုင်းမှာလုပ်ငန်းကိစ္စမှာထိုက်တဲ့လောက်အောင်မြင်မှုကောင်းတွေရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခက်ခဲနေတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတစ်ခုခုလုံဆောင်မှုတော့ငွေကြေးအကျက်သေးဖြစ်နေတဲ့လူငွေကြေးအဆင်မပြေဖြစ်နေတဲ့လူတွေဟာ၄လပိုင်းနဲ့၈လပိုင်းကြားထဲမှာကိုယ့်အတွက်အဆင်ပြေမှုကောင်းတွေနဲ့ပတ်သက်ပြီးတော့တွေးကြုံလာတတ်တယ်အဲ့တော့ကျွန်တော်တို့အကျိုးပေးနေတဲ့လုပ်ငန်းတွေနဲ့ပြောမယ်ဆိုရင်လူသုံးကုန်လုပ်ငန်းစားတောက်ကုန်လုပ်ငန်းတွေပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာလှုပ်ဆောင်မှုတော့အမတန်ကောင်းမွန်နေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့ဒီလူသုံးကုန်ပစ္စည်းတွေနဲ့ဥပမာစတိုးဆိုင်စားတောက်ဆိုင်ဒီလိုမျိုးကိစ္စတွေပေါ့နော်စားတောက်ကုန်တွေလူသုံးကုန်တွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ပုံမှန်ပြီးတော့ကောင်းမွန်တယ်၄လပိုင်းနဲ့၈လပိုင်းမှာနောက်တစ်ခါကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့ကျွန်တော်တို့တနင်္လာသားသမီးတွေအတွက်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးဘာလို့လှုပ်လွှဲမှားနေတတ်တယ်ကိုယ့်ဘက်ကမှန်နေတယ်မြင်လုပ်လိုက်တယ်ဒါပေမဲ့လွဲမှားသွားတယ်ကိုယ့်ဘက်ကမျက်ပြီးတင်ပြီးဝဲလိုက်တယ်ဒါပေမဲ့အရှုံးပေါ်သွားတယ်ဖြစ်တတ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့အကြံဉာဏ်ထက်ဘေးသားလူတွေရဲ့အကြံဉာဏ်ကိုနာခံပြီးတော့လှုပ်ဆောင်ရမယ်အဲ့တော့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့သူများအကြံဉာဏ်တိတက်နားလည်တဲ့လူတွေနဲ့တိုင်ပင်ပြီးလှုပ်ဆောင်မယ်ဆိုရင်ပုံမှန်ပြတော့ကောင်းလို့နေမယ်ဟုတ်ပြီနော်ကိုဟိုစိတ်ခဲရှိတာတွေအကုန်ရှောင်းမလုံးနဲ့လွဲလွဲမှားမှားတွေဖြစ်တတ်တယ်နောက်တစ်ခါလုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာဥပမာကျွန်တော်စက်သူရှယ်ယာလုပ်မယ်သူများတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်မယ်ဆိုနှစ်ကုန်နဲ့အပိုင်းကြဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာအဲ့လိုမျိုးရင်းနှီးမြှုပ်နှံမှုတွေမပြုတ်လုံနဲ့အဲကျွန်တော်တို့ကိုယ်ခေါင်းခံရမယ့်အလုပ်တွေလုပ်ငန်းကိစ္စတွေမှာတက်နိုင်ဆုံးရှောင်ချင်မှာအေးလူလူနေပါသူများစီကအကြံဉာဏ်ယူပါငချင်းစီနဲ့ငချင်းပြန်ကြောတဲ့အလုပ်ကိုလုပ်ပါ investment များများထည့်ရမယ့်လုပ်ငန်းကိုအတက်နိုင်ဆုံးရှောင်ချင်တာတနင်္လာသားသမီးတို့ပို့ကောင်းလိမ့်မယ်တနင်္လာသားသမီးကြီးကျွန်တော်တို့ငွေကြေးကိစ္စနဲ့ပတ်သက်တဲ့အပိုင်းမှာတော့တနှစ်တာလုံးပါတနင်္ဂနွေသားသမီးတွေနဲ့မထူးမခြားနာပဲဗျနှစ်စပိုင်းမှာမိတ်ဆွေအပေါင်းအသင်းတွေနဲ့နားလည်မှုတဘောထားခြင်းကိုလဲတာမျိုးတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ယဉ်ကျေးမြုံနိုင်မှုလွဲမှားတာမျိုးတွေเนาะအငင်းကုန်ပြတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာရတတ်တယ်ဒီနှစ်အလယ်နဲ့နှစ်အစုံမှာငွေကြေးအကျက်တဲတစ်ခုမှတစ်ခုကြုံတွေ့လာတတ်တယ်ဒါကြောင့်မလို့ဂယူဆိုင်ပါအခုဂယူဆိုင်မှာတော့ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားမှာကျမကြီးကိစ္စရည်နဲ့ပတ်သက်ပြီးကျမကြီးကုသဇီဟိတ်ကြီးကုံဆုံးတတ်တယ်เนาะအဲ့ဒါလေးကိုဂယူဆိုင်ပါမိမိရဲ့ကျမကြီးတော့လကောင်းပေါ့เนาะကို့အိမ်မှာရှိနေတဲ့အိမ်သူအိမ်သားရဲ့ကျမကြီးတော့လကောင်းအဲ့ဒီကိစ္စရည်နဲ့ကျွန်တော်တို့ငွေကုန်ကြေးကျဖြစ်ပေါ်တတ်တယ်အနည်းနည်းလေးဂယူဆိုင်ပါ၄လပိုင်းနဲ့၈လပိုင်းမှာကျမကြီးကိစ္စရည်ကြောင့်ငွေကုန်ကြေးကျဖြစ်ပေါ်တာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်အဲ့တော့နှစ်ကုံနဲ့အပိုင်းကြောင်းမှာတော့ငွေကြေးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နာမည်ပြက်တာတွေမျက်နှာပူတာတွေဂရိလွယ်လွယ်ကူကူပေးတာတွေအတက်နိုင်ဆုံးရှောင်ကျင်တာပိုကောင်းပါလိမ့်မယ်။အဲ့တော့လုပ်ငန်းကိစ္စနေရာတော့ခဏကျွန်တော်ကိုယ်ပိုင်လုပ်ငန်းမှာတော့ hobby တင်လို့ hobby တယ်ငွေကြေးကိစ္စမှာတော့တနင်္လာသားသမီးတွေလည်းတနင်္ဂနွေသားသမီးတွေလိုပဲတိတ်ကျွန်တော်အနေနဲ့အားရကျေနပ်ဖွယ်မရှိပါဘူး။ဒါကြောင့်မလို့ငွေကြေးကိုမလိုလားအပယ်နဲ့မတုံ့ဆဲပါနဲ့။ကို့အနေနဲ့တေချာပေါက်ပိုင်တိုင်းတော့မှလုပ်ငန်းကိုရင်းနှီးမြှုပ်နှံတာမျိုးကိုပြုလုပ်ပါ။ငွေအသုံးမချပါနဲ့ကို့အတွက်ခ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 က်ငွေရှာမယ်နှစ်ပိုင်းချဖြစ်တဲ့အတွက်ကြောင့်မို့ပုံမှုပြီးတော့ဂယူဆိုင်တင်တယ်လို့အကြံပေးချင်ပါလေ။ကျမကြီးကိစ္စရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့တနင်္လာသားသမီးတွေနှစ်အစမှာတော်တော်လေးခံရမယ်။ကျမကြီးရဲ့တိုက်ခိုက်မှုကျမကြီးရဲ့အားနည်းမှုတွေတော်တော်ခံရတတ်ပါတယ်။အခက်မသိရင်နှစ်အစဘိုင်းဖြစ်တဲ့တလပိုင်းကနေလေးလပိုင်းမှာစေးယုံစေးကန်ထိရောက်ရှိသွားနိုင်လို့မျိုးကျမကြီးနဲ့ပတ်သက်ပြီးတော့နလန်ပြန်ထူနိုင်ဖို့တော့မှတော်တော်ခက်ခက်ခဲဖြစ်တတ်တယ်။ဘာမှမဖြစ်ပါဘူးဆိုရင်တော့မှနော်ဘာမှမဖြစ်ပါဘူးကျမတို့ကနေကောင်းပါတယ်ဆိုရင်မှ
အရင်နှစ်သက်ဆိုင်တော့ကျမကြီးညံ့တာမျိုးတွေထိခိုက်တံရရတာမျိုးတွေနဲ့ပတ်သက်ပြီးအနေချင်းတွေ့ကြုံလာတတ်တယ်။ဒါကြောင့်မို့လို့နှစ်အစပိုင်းမှာကျမကြီးကိုဂရုစိုက်ပါနော်အဲ့နှစ်စာပိုင်းမှာကျမယူဂရုစိုက်ပါဆိုတာဒီလိုဗျာကျွန်တော်ဗျာတလပိုင်းနဲ့လေးလပိုင်းမှာကျမယူအထူးဂရုစိုက်ဖို့တော့လိုအပ်တယ်ကျမယူအစိုးဆုံးလားကိုပြပါဆိုဒီတလပိုင်းနဲ့လေးလပိုင်းကျမယူအစိုးဆုံးပဲအဲ့တော့လေးလပိုင်းကလည်းဟိုဘက်က၁၂လပိုင်းမှာတော့ကျမယူကသူ့အတူပြန်လှည့်ပြီးတော့အားကောင်းလာနိုင်တယ်အစိုးဆုံးကာလကိုကျော်ဖြတ်ပြီးသွားရင်အကောင်းဆုံးကာလကြီးစောင့်မျှော်နေစေပါဒါကြောင့်မို့လို့ကျွန်တော်တလပိုင်းနဲ့လေးလပိုင်းမှာကျမယူနဲ့ပတ်သက်ပြီးတော့အားနေတယ်လေးလပိုင်းဒီဘက်ရောက်တာကြောင့်၅လ၆လ8လ၈လ9လ10လ17လ18လထိရောကျမကြီးကသူ့အတူပြောကြမလို့ပြန်လည်ပြီးတော့ကြောက်ကင်းလာလိုက်မယ်တက်တာလာလိုက်မယ်အဆင်ပြေလာလိုက်မယ်ဟုတ်ပြီနော်အဲအခြေအေးကိစ္စမှာလည်းထုံနေတကောင်းပါပဲဒီနေ့လာသားသမီးအခြေအေးကိစ္စမှာဒီတစ်လပိုင်းမှာကိုရဲ့ချစ်သူနဲ့ကိုနဲ့အဆင်ပြေမှုများစွာနဲ့ပတ်သက်ပြီးတော့ကြုံတွေ့လာမယ်ကိုချစ်သူကိုတစ္ဆာဖောက်တာတွေကိုထားခဲ့တာမျိုးတွေဒီကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းမှာချီးကိစ္စတွေမှာတွေ့ကြုံလာတတ်တယ်ဂရုစိုက်ပါအဲဖြစ်နိုင်ခြင်းများတော့တလပိုင်းနဲ့လေးလပိုင်းမှာအခက်မသိရင်ချီးကိစ္စပြုတ်ပဲသွားတဲ့အထိဖြစ်ပေါ်လာနိုင်တယ်ဒါကြောင့်မို့တနေ့လာသားသမီးတွေငွေကြေးကိစ္စမှာပဲဖြစ်ဖြစ်ကျန်းမာရေးကိစ္စမှာဖြစ်တလပိုင်းနဲ့လေးလပိုင်းတော်တော်ကြီးကန့်ဆိုးတယ်လို့ပြောလို့ရပါပါနော်ဒါကြောင့်မို့တနေ့လာသားသမီးတွေချီးကိစ္စမှာတလပိုင်းနဲ့လေးလပိုင်းမှာကိုယ့်ရဲ့ချစ်သူကကိုယ်လိန်တာညာတာတစ္ဆာဖောက်တာကိုယ့်ပေါ်မဟုတ်မမှန်ပြုတ်လုတဲ့အပိုင်းအเจ้าရတွေကိုကျွန်တော်သိရှိသွားတဲ့အတွက်ကြောင့်မို့ချီးကိစ္စမှာပြဿနာကြီးကြီးမှာဖြစ်လာနိုင်တယ်ပြီးတော့သူ့ရဲ့မိတ်ဆွေအပေါင်းသင်ကိုယ့်ရဲ့မိတ်ဆွေအပေါင်းသင်တွေရာလဲကို့ဘောတစ္ဆာဖောက်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမှအချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်เนาะအဲ့တော့ဒါတွေကိုကြော်လွှားနိုင်မယ်ဆိုရင်တော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းမှာတော့ခြေအကိစ္စမှာနည်းနည်းလေးကံကောင်းမှုတွေတွေ့ကြုံလာတတ်တယ်အဲကျွန်တော်တို့ချစ်သူကြီးစားမရှိတဲ့လူတွေလည်းဒီ၄လပိုင်းနဲ့၈လပိုင်းမှာချစ်သူရရှိလာနိုင်ဖို့အတွက်အခွင့်အလမ်းကောင်းတွေရရှိလာနိုင်တဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်ဒီကျွန်တော်တို့၈လပိုင်းနဲ့၁၂လပိုင်းအဲဂျားထဲမှာရှိနေတဲ့နှစ်ကုံတဲ့အပိုင်းခြားမှာတော့အခြေအကျိစ္စမှာအပြောင်းလဲကြီးကြီးမားမားတစ်ခုဖြစ်လာနိုင်တယ်နော်အဲ့တော့အပြောင်းလဲကြီးကြီးမားဖြစ်လာနိုင်တယ်ဆိုတာဒီလိုလေကိုယ့်ရဲ့ချစ်သူကကိုယ့်အပီးပိုင်ပြက်ချင်လဲပြက်သွားနိုင်တယ်ဒါမှမဟုတ်သူနဲ့ကိုယ်နဲ့တခါလဲယူတာမျိုးလဲဖြစ်ခြင်းဖြစ်နိုင်တယ်ပုံမှန်ရှိနေတဲ့အနေအထားမျိုးမဟုတ်ပဲနဲ့အလှည့်ပြောင်းအပြောင်းလဲတစ်ခုကြီးကြီးပေါ့ကြုံတွေ့လာတတ်တယ်ဒါတော့နှစ်ကုံတဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းကြောင်းပြောခြင်းဖြစ်တယ်အဲ့တော့တနစ်တာလုံးကိုခြုံခြုံပြီးကြည့်မယ်ဆိုရင်တော့ကိုယ့်ရဲ့ချစ်သူကိုစိတ်ချလက်ချယုံကြည်ရမယ့်အပိုင်းခြားမဟုတ်တနင်္လာသားသမီးတွေအတက်တိုင်ဆုံးကိုယ့်ရဲ့ချစ်သူရဲ့နောက်ကျောင်းရာဆိုရင်ကိုယ့်ရဲ့ချစ်သူဘာလုပ်တယ်ဆိုရင်တစိမ့်ကြည့်ကြည့်တည်တည်ချာချာကြည့်နေမှအခြေအကျိစ္စမှာတုံ့လောက်ကြမှာနည်းနည်းလေးလှုပ်ပြီးနည်းနည်းလေးပြန်လာတတ်မယ်များများယုံကြည်များများထိတိုက်နေမှာအဲ့တော့ယုံကြည်မှုတိတ်မထားပါနဲ့အဲကြောင့်မလို့အခြေအကျိစ္စတွေမှာတော့တနင်္လာသားသမီးတွေကျွန်တော်အရင်ကံကောင်းနေတဲ့နေရာမှာပါနေတာမျိုးတော့မဟုတ်ဘူးအထူးသဖြင့်ကတော့ကျွန်တော်တို့ဒီနှစ်ကုံနဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းမှာဂရုစိုက်တယ်တလပိုင်းနဲ့လေးလပိုင်းမှာဂရုစိုက်မယ်ဒီလိုအချိန်ကြီးပန်းချမှာအမှန်တမ်းဂရုစိုက်ဖို့တော်တော်လိုအပ်နေတယ်အိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့အိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးဆောင်ရွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းမှာပြုလုပ်မယ်ဆိုရင်အမှန်တမ်းအိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုတော်အမှန်တမ်းတင့်တော်တဲ့အချိန်ကြီးအပိုင်းခြားတစ်ခုဖြစ်ပါတယ်ဟိုမှာအိမ်ဝဲမယ်အိမ်ရောင်းမယ်အိမ်ငှားမယ်ဒီအိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးအမှန်တမ်းအားကောင်းတတ်တယ်တလပိုင်းထဲမှာပဲကိုယ့်ရဲ့အိမ်မှာရှိနေတဲ့ဒီတလပိုင်းနဲ့လေးလပိုင်းခြားထဲမှာကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာမင်္ဂလာဆောင်တာမျိုးကိုယ့်အိမ်မှာရှိတဲ့လူပြိုအပြိုအိမ်တော်ကြသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အိုတစ်အိမ်တစ်ပြောင်းရွှေ့ရတာပိုင်ဆိုင်တာမဟုတ်တော့ပါအိုတစ်အိမ်တစ်ပြောင်းရွှေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အိမ်ချမ်းကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ပြုလုပ်ဖို့အတွက်တလပိုင်းနဲ့လေးလပိုင်းမှာအမှန်တကယ်ကောင်းမွန်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒီကျွန်တော်တို့၄လပိုင်းနဲ့ကျွန်တော်ဒီ၈လပိုင်းကြားထဲမှာတော့အထက်လူကြီးနဲ့အဆင်မပြေဖြစ်တာမျိုးရခမရပတိအဖေမေတွေနဲ့အငင်းကုန်ဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာမယ်လုပ်ငန်းကိစ္စတွေမှာအတိုက်ခံအငင်းကုန်တွေဖြစ်ပေါ်တတ်ပါတယ်နော်အဲ့တော့ကျွန်တော်ဒီနှစ်ကုန်ရဖြစ်တဲ့နှစ်ကုန်နဲ့လဖြစ်တဲ့ကျွန်တော်၈လပိုင်းနဲ့၁၂လပိုင်းကြားမှာဆိုရင်တော့တနင်္ဂနွေသားသမီးတွေအများနဲ့တယောက်အငင်းကုန်ဖြစ်ရတတ်တယ်အိမ်မှာရှိနေတဲ့အိမ်လူအိမ်သားတွေနဲ့အဆင်မပြေတာမျိုးနားလည်မှုတဘောတာချင်းကွဲလွဲတာမျိုးတွေအမှန်တန်တွေ့ကြုံလာတတ်တယ်ဒါကြောင့်မို့အများနဲ့တယောက်ကိုဘာပဲပြောပြောသူတို့ဘက်ကအကိုဘောအမုံပဲပွားနေတာမျိုးတွေကိုဘောစိတ်မကြည်လင်တာမျိုးတွေကိုအိမ်လူအိမ်သားတွေကလည်းစိတ်ကိုပြုတ်မှုတဲ့ဘောဟာကိုအတွက်စိတ်မချမ်းမြေ့စရာတွေဒီကျွန်တော်တို့ဒီနှစ်ကုံနဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းမှာတော့တွေ့ကြုံလာနိုင်တယ်ဒါလေးကိုတော့ဂရုစိုက်ဖို့အတွက်လိုအပ်နေမယ်အဲ့တော့ဝန်ထမ်းကြီးရာကိစ္စနဲ့ပတ်သက်တဲ့အပိုင်းမှာတော့တစ်လပိုင်းနဲ့၄လပိုင်းမှာဝန်ထမ်းကြီးရာကိစ္စနဲ့ပတ်သက်ပြီးတော့အားကောင်းတယ်လုပ်ဖို့ကင်ဘက်ကောင်းနေရဲ့ကုညီဖိမမှုတွေအလောက်ကကိစ္စရည်နဲ့ပတ်သက်ပြီးခက်ခဲနေတဲ့လူတွေအလုတ်လက်မဲ့ဖြစ်နေတဲ့လူတွေတနင်္လာသားသမီးတွေဒီတလပိုင်းနဲ့လေးလပိုင်းမှာလုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အဆင်ပြေမှုကောင်းနေတဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်တို့တော့တလပိုင်းနဲ့လေးလပိုင်းမှာအလုပ်ငန်းခွင်မှာကျန်းမာရေးကြောင့်အနားယူရတာမျိုးကျန်းမာရေးကြောင့်ခွင့်ယူရတာမျိုးတွေတော့အနေချင်းရှိလာနိုင်တယ်ဒါကြောင့်မို့လို့အလောက်ကကိစ္စရည်နဲ့ပတ်သက်ပြီးတော့ဝန်ထမ်းတွေအနေနဲ့အားတော့ကောင်းတယ်ကျန်းမာရေးကိစ္စပါကိုယ့်ရဲ့ကျန်းမာရေးကြောင့်ကိုယ့်ရဲ့လုပ်ငန်းအနေနဲ့
ရန်သားလေးရတာမျိုးတွေခွင့်ယူလဲရတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာတတ်တယ်။နှစ်အလယ်ဖြစ်တဲ့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာတော့ဝန်ထမ်းတွေအနေနဲ့တနေ့လာသားသမီးတွေကျွန်တော်တို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအတက်နိုင်ဆုံးအကျွေးမကျန်တာပိုကောင်းနိုင်မယ်။တနေ့လုပ်တနေ့ပြုလုပ်တာပိုကောင်းနိုင်မယ်။သူများပြဿနာကြားထဲမှာဝန်မပါပါနဲ့၊သူများကိစ္စကြားထဲမှာဝန်မပါပါနဲ့မလိုလားအဲ့ဒီပြဿနာအရှုံးချင်းကြားထဲမှာဝန်ပါမိလို့ဖြစ်တတ်တယ်။ပြီးတော့လုပ်ငန်းကိစ္စမှာမနိုင်ဘူး။ထမ်းရတယ်စက်ပစ္စည်းမှုများတယ်ဒါကြောင့်လုပ်ငန်းကိစ္စကိုအကျွေးသိပ်မကြံစေနဲ့တနေ့လုံးတနေ့ပြောင်းလုပ်မယ်ဆိုရင်တော့ကိုယ့်အတွက်စက်ပစ္စည်းမှုနည်းမယ်အဲလုပ်ငန်းတွေအကုန်လုံးစုပြုံပြီးတော့ပေါင်းလုပ်မယ်ဆိုရင်အထက်လူကြီးအနေနဲ့အဆင်မပြေတာမျိုးအဲတွေ့ကြုံလာတတ်တယ်ပေါ့နော်အဲ့တော့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာအလုပ်တက်အကင်တက်နဲ့ပတ်သက်ပြီးပြုလုပ်မယ်ယာတုကိစ္စတွေနဲ့ပတ်သက်ပြီးတော့ပြုလုပ်မယ်လစာကိစ္စတွေနဲ့ပတ်သက်ပြီးပြုလုပ်မယ်ဆိုရင်အမတန်ကောင်းမွန်နေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်ဒီကိုရဲ့လုပ်ငန်းခွင်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အသိပညာအသက်ပညာအသက်တွေစီးပူးတင်ကြားခွင့်ရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ဒါတော့တနင်္လာသားသမီးတွေတနှစ်တာဖြစ်ပါတယ်။ဟောတနင်္လာသားသမီးတွေတနှစ်တာမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်အပြာနုရောင်လေးတွေအားကောင်းနေတယ်။အဝါရောင်လေးတွေအားကောင်းနေတယ်၊ကြက်သွေးရောင်လေးတွေအားကောင်းနေတယ်၊ဂနန်းအဖြစ်ပြောမယ်ဆိုရင်နံပါတ်၁ဂနန်း၊နံပါတ်၇ဂနန်း၊နံပါတ်၃ရဂနန်းအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အဲ့တော့ရတရားအနေနဲ့ကိုယ့်ရဲ့ကံထောက်ပံ့လေးတွေရရှိခြင်းနဲ့ဆိုရင်တော့ငှက်စာကျွေးပေးတာမျိုးတွေ၊ငါးစာကျွေးပေးတာမျိုးတွေပြုလုပ်ရမယ်။စင်ရဲ့နံပါနေတဲ့လူတွေအစားတောက်ဝေရမယ်။ကိုယ့်ထက်နေကြနေတဲ့ဒီဓာတ်တော်တွေကိုအစားတောက်ကျွေးမွေးခြင်းဟာကိုယ့်အတွက်ကံထောက်ပံ့ရရှိခြင်းဖြစ်ပါတယ်။အင်္ဂါသားသမီးတွေကဒီလာမဲ့နှစ်မှာကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုစိုက်ထူမဲ့နှစ်လို့ပြောမယ်ဆိုရင်အမှန်တန်မှတ်ကံမဲ့ပိုင်းချပါဒါကြောင့်မလို့လုပ်ငန်းလုပ်မယ်လုပ်ငန်းကိစ္စတွေပတ်သက်ပြီးချဲ့တွင်ပြီးလုပ်မယ်လုပ်ငန်းကိစ္စတွေပြုလုပ်မယ်ဆိုရင်ဒီလိုနှစ်ပိုင်းခြားမျိုးမှာလုံဆောင်မှုအတွက်အမတန်ကောင်းမွန်နေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။အင်္ဂါသားသမီးတွေလုပ်ငန်းကိစ္စတွေပတ်သက်ပြီးရက်တက်နေရတဲ့လူတွေလုပ်ငန်းအဆင်မပြေဖြစ်တဲ့လူတွေက2022မှာလုပ်ငန်းပြန်လည်ပြီးတော့လက်ပတ်မှုခေါင်းတွေတွေ့ကြုံလာရတတ်ပါတယ်။လုပ်ငန်းတွေနဲ့ပတ်သက်ပြီးရောင်းရခက်ဝယ်ရခက်နေတဲ့ပစ္စည်းတွေတော့မှရောင်းထွက်သွားပြီးတော့ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ပြန်လဲလက်ပတ်မှုအားလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးပြန်လဲလက်ပတ်မှုအားတွေကောင်းလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့အင်္ဂါသားသမီးတွေ2020နဲ့နှစ်ခုနှစ်ဟာကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းအတွက်လှုပ်ဆောင်ရအထင်တော်ဆုံးအချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်လို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုအစပြုမဲ့ကာလအပိုင်းခြားလည်းဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အသိပညာအသက်ပညာတွေကိုတင်ကြားစီးပူးခွင့်အဲရရှိမယ်ရရှိတဲ့တင် जा စီးပူးခွင့်ကိုအကောင်းဆုံးအပိုင်တိုင်းတုံးချဖို့တော့လိုအပ်တယ်။ဆရာသမားကောင်းတွေရဲ့မဆခြင်းမိတ်ဆွေကောင်းတွေရဲ့မဆခြင်းတွေနဲ့အတူ2022ဟာအင်္ဂါသားသမီးတွေအတွက်အောင်မြင်မှုစိုက်မှတ်တိုင်နော်စိုက်ထူနိုင်မဲ့နှစ်ပိုင်းခြားလို့တုံးသက်ပြီးတော့ဟောကြားပေးချင်တယ်။ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နှစ်စပိုင်းမှာငွေကြေးနည်းနည်းလေးကျက်သေးတတ်ပါတယ်နော်မိမိကြောင့်မဟုတ်ပဲနဲ့တခြားလူကြောင့်ငွေကြေးကျက်သေးတာမျိုးလည်းဖြစ်နိုင်လို့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာလက်လွန်ကျက်သွုံတွေဖြစ်ပြီးတော့ငွေကြေးကျက်သေးတာမျိုးလည်းဖြစ်လာနိုင်ပါတယ်။တစ်လပိုင်းကနေလေးလပိုင်းထိငွေကြေးကျက်သေးရင်ကျက်သေးနိုင်မယ်။လလည်းနဲ့နှစ်လည်းနဲ့နှစ်အဆုံးတက်မှာတော့ငွေကြေးကိစ္စပြန်လည်ပြည်လည်သွားတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရတတ်ပါတယ်။မိရောက်မှုအတွက်ခြံရောက်မှုအတွက်အိမ်ရောက်မှုအတွက်ကားရောက်မှုအတွက်လှုပ်ဆောင်ထားတဲ့လူတွေဟာလေးလပိုင်းနဲ့၈လပိုင်း၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာအဲ့ဒီမြေတွေအဲ့ဒီခြံတွေအဲ့ဒီအိမ်တွေအဲ့ဒီကားတွေရောက်တတ်သွားပြီးတော့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာရင်းနှီးမှုပြုလုပ်ရတာမျိုးတွေဒါမှမဟုတ်လို့ရှိရင်အဲ့ဒီရလာတဲ့ငွေကြေးနဲ့မိမိရဲ့ကြီးမားတဲ့ပန်းတိုင်ကိုလှုပ်ဆောင်စရာရှိတာလှုပ်ဆောင်ရတာမျိုးတွေတွေ့ကြုံလာရတတ်ပါတယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းဆုံးအချိန်ကိုပြောပါဆိုရင်တော့လေးလပိုင်းနဲ့၁၂လပိုင်းကြားထဲမှာကံကောင်းဆုံးအချိန်ဖြစ်ပါတယ်ပေးချင်းကံကောင်းဆုံးလဲလို့ပြောမယ်ဆိုရင်တော့ကျွန်တော်တို့၈လပိုင်း၁၇လပိုင်းနောက်တစ်ခါကျွန်တော်၁၀လပိုင်းနေမှာငွေကြေးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတမှုထူးခြားပြီးတော့အားကောင်းမှုတွေတွေ့ကြုံလာမယ်အချိန်ဒီအပိုင်းရတစ်ခုလည်းဖြစ်ပါတယ်အင်္ဂါသားသမီးတွေကျမကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်တို့နှစ်အစမှာကျမကြီးအပိုင်းနဲ့ပတ်သက်ပြီးအားကောင်းရင်အားကောင်းနိုင်မယ်ဒါပေမဲ့နှစ်လေဖြစ်တဲ့၄လပိုင်းနဲ့၈လပိုင်းမှာတော့အာယုံကြောပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားနေတယ်ခေါင်းထိုးခေါင်းကိုက်ဖြစ်တာမျိုးတွေကျွန်တော်တို့ accident တစ်ခုခုကြောင့်ထိခိုက်ဒဏ်ရာရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒါကြောင့်မလို့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာတော့ကျန်းမာရေးကိုအမတန်ဂရုစိုက်ဖို့အတွက်လိုအပ်တယ်ဘာမှဖြစ်စရာမရှိဘူးဆိုစိတ်ပြေစီမှုစိတ်တက်ကြတဲ့ယောဂါတွေဒီ၄လပိုင်းနဲ့၈လပိုင်းမှာတွေ့ကြုံလာရတတ်ပါတယ်ဒါကြောင့်မလို့နှစ်စနဲ့နှစ်အဆုံးမှာကျမကြီးအားကောင်းပြီးတော့နှစ်လေပါတော့ကျမကြီးနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိုးဝါးနေတတ်တာတော့ဂရုစိုက်မိဖို့တော့လိုအပ်ပါလိမ့်မယ်အာယုကျော်သမားတွေနည်းနည်းလေးဂရုစိုက်ပါအာတွေးတိုးစည်းကြိုသမားတွေနည်းနည်းလေးဂရုစိုက်ပါလီလာပိုင်းနဲ့ရှစ်လပိုင်းကြောင့်မအဲ့ဒီကိစ္စကြီးနဲ့ပတ်သက်ပြီးဖြစ်ပေါ်ဖို့အတွက်
အဲကျွန်တော်တို့နီးစပ်နေတဲ့အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်မလို့နှစ်ဆမှာဂျမကြီးနဲ့ပတ်သက်ပြီးတော့အားကောင်းတယ်။နှစ်အစောမှာအားကောင်းတယ်။နှစ်အလယ်မှာတော့ဂျမကြီးချူချာတာမျိုးကြီးတွေ့ကြုံလာရတတ်ပါတယ်။အင်္ဂါသားသမီးတွေအချိန်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့တစ်လပိုင်းကနေလေးလပိုင်းအထိအထူးကြံစည်မှုဝေဒနာခံစားရတတ်ပါတယ်။ချစ်သူရှိရတော့မှကိုယ့်ရဲ့ချစ်သူကကိုယ့်အချိန်မပေးနိုင်တာမျိုးတွေเนาะကိုယ့်ချစ်သူကကိုယ့်ဥပ္ပခါပြုတာမျိုးတွေမိမိနဲ့မိမိရဲ့ချစ်သူကြားထဲမှာဆက်ဆက်ရေးအေးခဲသွားတာမျိုးတွေသူ့ရဲ့လုပ်ငန်းကိစ္စကိုယ့်ရဲ့လုပ်ငန်းကိစ္စတွေကြောင့်အချိန်ကိစ္စတွေမှာအချိန်ပြည့်ပြည့်ဝဝမပေးနိုင်တာမျိုးတွေဟာအင်္ဂါသားသမီးတွေတစ်လပိုင်းကနေ၄လပိုင်းမှာတွေ့ကြုံလာရနိုင်ပါတယ်၄လပိုင်းနဲ့၈လပိုင်းကြားမှာတော့အချိန်ကိစ္စမှာတယောက်နဲ့တယောက်အားပြိုင်မှုပြင်းထန်မဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်တဖက်ဘက်ကအလျှော့ပေးမှသာလျှင်ဒီအခြေအကျိစရှေ့ဆက်ဖို့အတွက်အဆင်ပြေပါလိမ့်မယ်။တဖက်ဘက်ကအားမလျှော့ပဲတယောက်နဲ့တယောက်တင်းခံနေမယ်ဆိုရင်တော့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာအင်္ဂါသားသမီးတွေရဲ့ relationship တစ်ခုအခြေအကျိစတစ်ခုပြီးပြတ်သွားတဲ့အထိဖြစ်ပေါ်လာနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီ၈လပိုင်းနဲ့၄လပိုင်း၄လပိုင်းနဲ့၈လပိုင်းနှစ်လယ်ပိုင်းတွေမှာအင်္ဂါသားသမီးတွေဟာအခြေအကျိစမှာအတတ်နိုင်ဆုံးအလျှော့ပေးပြီးပေါင်းမယ်ဆိုရင်တော့အဆင်ပြေလိမ့်မယ်။တယောက်နဲ့တယောက်အားပြိုင်မှုတွေကြားထဲမှာတယောက်နဲ့တယောက်မာနအတ္တတွေအဲတယောက်မှမလျှော့ကြဘူးဆိုရင်တော့အခြေအကျိစမှာတော့တော်တော်လေးအားနေတာမျိုးတွေတွေ့ကြုံလာရတတ်တယ်။အဲ့တော့နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့အခြေအကျိစတွေမှာအင်္ဂါသားသမီးတွေအတွက်ကိုယ့်ရဲ့ဒီပေးဆက်ထားတဲ့လောက်ပြန်လည်ပြီးတော့ရရှိလာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အခြေအကျိစမှာကံကောင်းခြင်းတွေရရှိလာမဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုကျစ်သူစီကနေစအကူကြီးထောက်ပံ့ကောင်းတွေရရှိလာနိုင်တဲ့အကြံကောင်းအညံကောင်းတွေနဲ့ပတ်သက်ပြီးတွေးကြုံလာမဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။ဒါကြောင့်မလို့အခြေအကျိစမှာ၁၂လပိုင်း၈လပိုင်းအထိတင်းခံနိုင်တယ်ဆိုရင်တော့ Titan Lock အစဉ်ပြေမှုတွေအဲကြည်နူးမှုကောင်းတွေနဲ့ပတ်သက်ပြီးတွေးကြုံလာရတတ်ပါတယ်။အကိုကျစ်ချစ်သူနဲ့ပူးပေါင်းပြီးတော့လည်းလုပ်ငန်းကိစ္စအတူတူပါလှုပ်ဆောင်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့လည်းအားကောင်းနေတတ်ပါတယ်။အဲတော့ကျွန်တော်မှကျွန်တော်တို့အင်္ဂါသားသမီးတွေချစ်ရည်တွေတလပိုင်းနဲ့၈လပိုင်းတိတော့နည်းနည်းလေးကယူဆိုင်ဖို့တော်တော်လိုအပ်နေမယ်နော်နှစ်ဆပိုင်းမှာတော့အင်္ဂါသားသမီးတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့တော်တော်လေးကိုစိတ်ခံစားမှုပြင်းထန်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အိမ်တော်ကြီးပြုတ်ကွဲတာအိမ်တော်ကြီးအဆင်မပြေဖြစ်တာတွေတလပိုင်းနဲ့၄လပိုင်းကြားထဲမှာအလူလိတ်ခံတတ်ပါတယ်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမနော်ကိုယ့်ဘော်နားမနေတာမျိုးတွေနော်ကိုယ့်ဘော်တစ္ဆာဖောက်တာမျိုးတွေနော်ကိုယ်ပေါ်တခုခုမဟုတ်မှန်ပြုတ်လောက်တာမျိုးတွေအဖြစ်နိုင်ခြင်းရှိဆုံးကတော့တလပိုင်းနဲ့လေးလပိုင်းမှာဖြစ်နိုင်ခြင်းရှိဆုံးဖြစ်ပါတယ်။လေးလပိုင်းနဲ့ရှစ်လပိုင်းအင်တော်ကြီးကိစ္စတွေမှာတော့ဆွေမျိုးသားချင်းညီကြောင့်တငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကြောင့်မလိုလားအပ်တဲ့အနောက်ချက်အသားစီးတွေအင်တော်ကြီးမှာဖြတ်စည်းတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရတတ်တယ်။ရှစ်လပိုင်းနဲ့ဆယ်နှစ်လပိုင်းမှာတော့ကျွန်တော်အင်္ဂါသားသမီးအင်တော်ကြီးတွေဟာသားသမီးကြောင့်စိတ်တော်ကအနေငယ်ရောက်ရတတ်ပါတယ်။တော်ချုံုံကြည့်ကြရပြီအင်္ဂါသားသမီးတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့2020နဲ့နှစ်ခုနှစ်မှာကံကောင်းမှုအားနေနေတဲ့ချိန်ကြီးအပိုင်းခြားတစ်ခုဖြစ်တယ်မလိုလားအပ်တဲ့နှောက်ရက်ပယောကတွေနဲ့ကြော်လွားနေရမယ့်နှစ်ပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်အင်္ဂါသားသမီးတွေအိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးတော့ဂရုစိုက်ပါအိမ်တော်ပြုတ်ဖို့အတွက်စဉ်းစားထားတဲ့လူတွေအိမ်တော်ပြုတ်ဖို့အတွက်တွေးခေါ်ထားတဲ့လူတွေဖြစ်နိုင်တယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့2022ခုနှစ်ကိုမရွေးချယ်တာအကောင်းဆုံးဖြစ်နိုင်မယ်လို့အကြံပေးချင်ပါတယ်အော်တော့22ခုနှစ်အတွက်ကျွန်တော်အင်္ဂါသားသမီးဝန်ထမ်းတွေနဲ့ပတ်သက်တဲ့ကံပိုင်းခြားဖြစ်ပါတယ်ဝန်ထမ်းတွေကကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းမှာလက်အောက်ငယ်သားကြောင့်နာမည်ပြတ်တက်တယ်လက်အောက်ငယ်သားကြောင့်ပြတ်တာဖြစ်ပေါ်လာနိုင်တယ်ဒါကြောင့်မလို့လက်အောက်ငယ်သားဒုက္ခပေးခြင်းကိုတလပိုင်းနဲ့လေးလပိုင်းခြားထဲမှာမရှိမလားခံရပါတယ်နော်မိမိဘော်မနာလိုမှုတွေမိမိဘော်ဝန်တုံမှုတွေမိမိဘော်ဂုံချောမှုတွေဟာတလပိုင်းနဲ့လေးလပိုင်းမှာလိမ့်ပိတ်ပြီးတော့ခံရတတ်ပါတယ်အဲ့တော့ကျွန်တော်ဒီအော်လေးလပိုင်းနဲ့၈လပိုင်းမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အပြောင်းလဲတွေတွေ့ကြုံလာတတ်မယ်အလုပ်ပြောင်းချင်တဲ့လူတွေလှုပ်ရွှေ့ချင်တဲ့လူတွေအနေနဲ့ကတော့လေးလပိုင်းနဲ့၈လပိုင်းမှာတော့ကိုယ့်အတွက်အကောင်းဆုံးတော့အခွင့်အလမ်းကောင်းတွေရရှိမယ်ချင်းဒီပိုင်းခြားတစ်ခုဖြစ်လို့လဆာကိစ္စတွေနဲ့ပတ်သက်တာယာလူကိစ္စတွေနဲ့ပတ်သက်တဲ့သတင်းစကားကောင်းတွေဟာလေးလပိုင်းနဲ့၈လပိုင်းမှာကြားသိရတတ်ပါတယ်၁၂လပိုင်းနဲ့ဒီဘက်ကကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာတော့နိုင်ငံခြားနဲ့ပတ်သက်တဲ့ဒီလုပ်ငန်းကိစ္စတွေနိုင်ငံခြားမှာလုပ်သွားလုပ်မဲ့လူတွေနိုင်ငံခြားထွက်မဲ့လူတွေဝန်ထမ်းတွေအနေနဲ့ဆိုရင်တော့အမှန်တကောင်းမွန်နေတဲ့အချိန်ကြီးအပိုင်းခြားတစ်ခုဖြစ်တယ်။ဒါကြောင့်မို့အထူးပြုစားရမှာတော့အင်္ဂါသားသမီးတွေကကျွန်တော်တို့တက်လာပိုင်းနဲ့လေးလာပိုင်းခြားမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမှန်တကယူဆိုင်ဖို့အတွက်တော့လိုအပ်နေမယ်။ဒီလေးလာပိုင်းနဲ့၈လာပိုင်းမှာတော့လုပ်ငန်းကိစ္စတွေမှာထိုက်တဲ့
တဲ့ပြည်လည်မှုကောင်းတွေထိုက်တင်တဲ့အဆင်ပြေမှုကောင်းတွေရရှိလာနိုင်ပါတယ်အမေရိကန်ခြောက်လိုက်တာအဲ့တော့အင်္ဂါသားသမီးတွေကျွန်တော်တို့လာမယ့်တစ်နှစ်တာမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုလို့ရှိရင်အစိမ့်ပုံကြောင့်အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တော့မွေးမြူရောင်တွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အဝါနုရောင်တွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ခဏအားဖြစ်ပြောမယ်ဆိုရင်နံပါတ်6ခဏနံပါတ်9ခဏနံပါတ်3ရခဏအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ရတရားနေတဲ့လူတန်းကျင်နေဆိုရင်တော့ကိုယ့်ရဲ့နေအိမ်ဖျားမှာပဲလဆင်လာတိုင်းလဆင်လာတိုင်းလပြည့်လကွယ်เนาะတစ်လမှာနှစ်ကြိမ်မြတ်စွာဘုရားကိုကျွန်တော်နှုတ်ဆက်ပြုတ်နှုတ်ဆုံးနှုတ်သမင်းလူတန်းမြင့်ဟာကိုယ့်တက်ကံထောက်ပံ့ကောင်းတွေရရှိစေပါတယ်နောက်ဆုံးဘာမှမရဆိုနှုတ်ပေါ့နွားနှုတ်ဆိုလည်းနွားနှုတ်ပဲနှုတ်ဆိုလည်းပဲနှုတ်ပေါ့နော်လူတန်းလို့ရပါတယ်အဲကောင်းတာတကူကတော့ကျွန်တော်နှုတ်ဆက်ပြုတ်လို့နှုတ်သမီးလို့လူတိုင်းပဲဆိုရင်ပုံမလို့တော့ပြည့်စုံပါတယ်အဲ့တော့ဘယ်နေ့တွေမှာတူရမလဲလို့ပြောမယ်ဆိုရင်လပြည့်လကွယ်နေ့တွေမှာပြုလုပ်ပြီးပါဘောဓုသာသမီးရာဟုသာသမီးတွေရဲ့တနစ်တာ2020နဲ့နှစ်ခုနှစ်အတွက်တနစ်တာကံကြမ္မာပိုင်းခြားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့2022ခုနှစ်တစ်လပိုင်းကနေ၄လပိုင်းအတွက်မှာဘောဓုသာသမီးရာဟုသာသမီးတွေဟာလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ထိကြိုက်နေတာဆုံးရှုံးမှုတွေအလုပ်ပြတ်အကြိုက်ပြတ်တွေများစွာတွေ့ကြုံလာတတ်တယ်။လုပ်ငန်းလဲပတ်မှုကြန့်ကြာတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့လုပ်ငန်းကိစ္စမှာဖြတ်လို့ဖြစ်စီဖြစ်ပေါ်လာမဲ့အရာတွေဖြစ်ပါတယ်။ဒါကြောင့်မို့တစ်လပိုင်းနဲ့လေးလပိုင်းမှာလုပ်ငန်းကိစ္စတွေမှာခက်ခက်ခဲခဲကြော်ဖြတ်ရတတ်ပါတယ်။အထူးသဖြင့်ကတော့စနေနေ့ရှိနေတဲ့အထည်လုပ်ငန်းတို့ထီလုပ်ငန်းတို့ဖက်နက်လုပ်ငန်းတို့အားနေတာတောပြီးတော့တွေ့ရတယ်။လူမျိုးကြပါလာကြားလိုက်တဲ့ပူပေါင်းပြီးတော့လုံဆောင်တဲ့ကိစ္စတွေအမတန်အားနည်းပါတယ်ဆက်သူရှယ်ယာတွေပတ်သက်ပြီးအားနည်းတယ်ကိုယ့်ရဲ့ပြိုင်ဘက်တွေကိုယ့်ဘော်အမျိုးမျိုးတိုက်ခိုက်ဝေဖန်မှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့ကျွန်တော်ဘော်ဓူသာသမီရာဟုသာသမီတွေကကျွန်တော်တို့တလပိုင်းကနေလေးလပိုင်းမှာလုပ်ငန်းကိစ္စတွေမှာအထူးကြက်ကြက်မက်မက်လုံဆောင်မှုတော်တော်လိုအပ်တယ်အဲ့တော့ကျွန်တော်တို့ဒီလေးလပိုင်းနဲ့ရှစ်လပိုင်းမှာတော့လုပ်ငန်းကိစ္စတွေမှာဟိုဟာလောက်ကောင်းလို့ဒီဟာလောက်ကောင်းလို့အချိန်ကုန်နေတာမျိုးတွေဟိုဟာဆက်ဆက်ဒီဟာဆက်ဆက်နဲ့လုပ်ငန်းကိစ္စတွေမှာဘာမှမေမေရဲရမဖြစ်ပေါ်တာမျိုးတွေကို့ဘော်ပြောဆိုတဲ့လူတွေကိုတဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုတဲ့အဲကျွန်တော်ကြံစီထားတဲ့လူတချို့တွေနဲ့ကျွန်တော်ပြက်ပြဲသွားပြီးတော့အဆင်မပြေဖြစ်ပေါ်တာတွေတွေ့ကြုံလာရတတ်တယ်နော်နောက်တစ်ချက်ကတော့ကျွန်တော်တွေ့ကြုံလာမယ်တနစ်တာဒီ၈လပိုင်းနဲ့ဒီ၁၂လပိုင်းကြတဲ့မှာလုပ်ငန်းကိစ္စတွေမှာစိတ်ပီစီမှုအမတန်များတယ်အကျွေးမြီကိစ္စငွေကြေးကိစ္စတွေနဲ့ကျွန်တော်တို့အနှဲငယ်လေးတိုက်ပတ်နေတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘောဓုသာသမီရာဟုသာသမီတွေကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့တနှစ်တာအတွက်ဆိုရင်တော့တိုက်အစီအပြေကြီးမှာတော့မပါဘူးတနှစ်တာလုံးမှာကိုယ်ပိုင်လုပ်ငန်းတွေမှာကြက်ကြက်တဲတဲပင်ပင်ပန်းပန်းစိတ်ဆင်းရဲခံပြီးတော့လုံဆောင်မဲ့အပိုင်းခြားဖြစ်ပါတယ်လုပ်ငန်းအောင်မြင်ဖို့အတွက်ကိုမကြိုးစားနဲ့လုပ်ငန်းမပြောင်းပြတ်ဖို့အတွက်လုပ်ငန်းမပြည့်စည်ဖို့အတွက်ကိုပဲကြိုးစားပါကိုယ့်ရဲ့လုပ်ငန်းပုံမှန်လည်ပတ်မှုရှိအောင်ပဲကြိုးစားပါအရင်ကြီးမဖြစ်လာတဲ့အပေါ်မှာဒီဘောဓုသာသမီးရာဟုသာသမီးတွေကိုယ့်ကိုအားမလို့အားမရစိတ်သိပ်မမွေးပါနဲ့လုပ်ငန်းမပြတ်စည်းရင်တော်ပြီအဲဒီလိုမျိုးလုပ်ဆောင်ပါပြီးတော့အစ်စ်တွေထက်မှန်တော့မချဲ့ထွေနဲ့လုပ်ငန်းကိစ္စမှာချဲ့ထွေလိုက်လဲချဲ့ထွေလိုက်တဲ့လုပ်ငန်းတွေမှာငွေချင်းမြုပ်သွားတာပဲရှိမယ်ငွေပြန်ပေါ်ဖို့အတွက်အမတန်ခက်ခဲတယ်ဒါလေးကိုတော့ခရီးဆိုင်မယ်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးပြောတာဖြစ်တယ်ငွေချင်းကိစ္စမှာတော့ကျွန်တော်တို့ဒီတစ်လပိုင်းနဲ့လေးလပိုင်းမှာဘောဓုသာသမီးရာဟုသာသမီးတွေငွေအချီးငှားငွေအပေးယူငွေအကျွေးချံတိတ်မလုပ်ပါနဲ့လူလိန်ခံရတတ်ပါတယ်လိန်နေညာတယ်ဆိုတဲ့လူတွေနဲ့တွေ့ကြုံလာတတ်ပါတယ်ဒါကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအရှုပ်ရှင်းအတတ်နိုင်ဆုံးကင်းကင်းရှင်းရှင်းနေထိုင်မှုအတွက်လိုအပ်မယ်မိမိဘောငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးမဟုတ်မမှန်ချိတ်ကတ်တဲ့လူတွေမိမိရဲ့ငွေကြေးကိစ္စကိုလိန်လေလဲပြားမဲ့လူတွေနဲ့တွေ့ဆုံပြီးတော့အလုံးလောက်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒါကြောင့်မလို့တစ်လပိုင်းနဲ့လေးလပိုင်းမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအလိန်ခံထိနိုင်တယ်သူများရဲ့မဟုတ်မှန်ကိုယ့်ဘောပြုလုပ်မှုတော့ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဆုံးရှုံးနေတာမှုတချို့တွေကြုံတွေ့လာမဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်၈လပိုင်းနဲ့၄လပိုင်းနဲ့၈လပိုင်းနှစ်နယ်ပိုင်းတွေမှာတော့ငွေကြေးကိစ္စတွေမှာထိုက်တဲ့လောက်အဆင်ပြေမှုကောင်းတွေရရှိလာနိုင်တယ်။မိမိဘောငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကူညီထောက်ပံ့ပေးတဲ့ဒီမိတ်ဆွေအပေါင်းအသင်းကောင်းတွေနဲ့ပြန်လည်ဆုံတွေ့လာရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်။ဒီနှစ်ကုန်ပိုင်းဖြစ်တဲ့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားနေမှာတော့ငွေကြေးကိစ္စနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကိုယ့်ရဲ့မိသားစုဝင်တွေနဲ့ကျွန်တော်တို့အတိုက်ခံအငင်းကုန်ဖြစ်ရတာမျိုးတွေတွေ့ကြုံလာမယ်။မိသားစုရေးရကြားထဲမှာငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့အချင်းများမှုအငင်းပွားမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရနိုင်ပါလေ။
ချမ်းမာရေးကိစ္စအရင်ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့ဘော်တခုသားသမီးရောင်းသားသမီးတွေနှစ်စပိုင်းမှာဘိုင်းနာတာဘိုင်းအောက်တာအမျိုးသမီးယောဂါတွေနဲ့ပတ်သက်ပြီးတော့အားနေတယ်နှစ်အလယ်မှာတော့ခေါင်းတုံးခေါင်းကိုက်ဖြစ်တာမျိုးတွေခါနာခါကိုက်ဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့ချမ်းမာရေးကိစ္စအရင်ပတ်သက်ပြီးအားကောင်းနေတတ်ပါတယ်ဒါကြောင့်မို့နှစ်စဖြစ်တဲ့တလပိုင်းနဲ့၄လပိုင်းမှာအမျိုးသမီးယောဂါတွေနဲ့ပတ်သက်တဲ့အပိုင်းဘိုင်းအောက်ဘိုင်းနာအဲကျွန်တော်အစာရင်ယောဂါသမားတွေယူဆိုင်မယ်ဒီနှစ်လည်းပါတော့ကျွန်တော်နည်းနည်းလေးဂရုစိုက်ဖို့အတွက်လိုအပ်မယ်။ခေါင်းထိုးခေါင်းကိုက်ဖြစ်တာမျိုးတွေနော်ခါနာခါကိုက်ဖြစ်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်နော်။အဲ့တော့ချုံုံကြည့်မယ်ဆိုရင်တော့နှစ်စနဲ့နှစ်လည်းပါတော့နည်းနည်းအားနေပြီးတော့နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်၈လပိုင်းနဲ့၁၂လပိုင်းမှာတော့ကိုယ်တိုင်ကံကောင်းမှုတွေရရှိလာနိုင်တာပေါ့နော်။အိနော်ဤကိစ္စရဲ့ပတ်သက်တဲ့ဘိုင်းမှာတော့နှစ်စဘိုင်းမှာမိတ်ဆွေပေါင်းတင်းနေတဲ့ညီငုံဖြစ်တာမျိုးသူ့ဘက်ဆွေမျိုးကိုယ့်ဘက်ဆွေမျိုးတွေကြောင့်အစမပြေဖြစ်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်။ဒါကြောင့်တလပိုင်းနဲ့လေးလပိုင်းကြားထဲမှာတော့ဘောဓဟူသားသမီးရောင်းသားသမီးအိမ်တော်တွေရာဆွေမျိုးသားချင်းအပေါင်းအသင်းမိတ်ဆွေတွေနဲ့ကျွန်တော်တို့နည်းနည်းလေးရပ်ဖြစ်တာမျိုးစကားပြတာမျိုးတယောက်နဲ့တယောက်အစမပြေဖြစ်တာမျိုးတွေတွေ့ကြုံလာရတတ်တယ်။နေ့ရက်လည်းပါအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့သားသမီးတွေနဲ့ကျွန်တော်တို့ခွဲခွာပြီးတော့အလုံးတော့ရတာမျိုးတွေကိုယ့်အိမ်မှာရှိနေတဲ့အဲကိုချစ်ခင်ရတဲ့ကိုသားသမီးကိုရဲ့ယောက်ျားကိုရဲ့ဇနီးမယားတွေနဲ့ကျွန်တော်တို့ခွဲခွာပြီးတော့သူတို့ရပ်ဝေးမှာသွားလုံလို့ရတာလည်းဖြစ်နိုင်တယ်ကိုကရပ်ဝေးမှာသွားပြီးလုံလို့ရတာလည်းဖြစ်နိုင်တယ်အိမ်မှာလူတူတူတယောက်နေထိုင်မကောင်းဖြစ်တာမျိုးတွေတော့တွေးကြုံလာတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့အိမ်သူအိမ်သားတွေမိသားစုတွေအနေနဲ့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာတော့ကျမရင်တူတူတယောက်လည်းမဟုတ်တအိမ်လုံးကိုယူဆိုင်ဖို့တော်တော်လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီအိမ်တော်ကြီးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းတွေဆက်လက်ပြီးတော့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာတော့ဒီမိတ်ဆွေအပေါင်းအသင်းအဲကိုယ့်ရဲ့ညီကိုမောင်နှမရဲ့ဖြစ်ဖြစ်ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းကိုယ့်ရဲ့ခင်မင်ရတဲ့မိတ်ဆွေပေါင်းသင်းတွေမိသားစုတွေနိုင်ရေးတရင်ပေါ်တာမျိုးတွေတွေ့ကြုံလာတတ်တယ်စိတ်ယုံစေကအသေးတတ်တဲ့အရာမျိုးတွေပတ်သက်ပြီးကြုံတွေ့လာတတ်တယ်ကိုယ့်ရဲ့ဒီမိသားစုဝင်တွေကနေတူတူယောက်အိမ်ကောင်ပြတ်တာမျိုးတွေအိမ်ကောင်ကွဲတာမျိုးတွေတွေ့ကြုံလာရတတ်ပါတယ်ဒါကတော့ကျွန်တော်တို့၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာကြားသိရမယ့်အချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ်တနစ်တော်ဝန်ထမ်းရေးကြကိစ္စအရင်ပတ်သက်ပြီးတော့တွေ့ကြုံလာမယ်တလပိုင်းနဲ့လေးလပိုင်းတွင်မှာတော့အထက်လူကြီးနဲ့အဆင်မပြေဖြစ်တာမျိုးတွေတွေ့ကြုံလာတတ်တယ်။လောကကိစ္စတွေမှာနားလည်မှုတဘောတာချင်းကွဲလွဲတာမျိုးကိုယ့်ရဲ့စိတ်နဲ့ကိုယ်လှုပ်ဆောင်နေရတာနဲ့မကန့်ညီတာမျိုးတွေဆိုလိုတာလှုပ်ချင်တာမျိုးလှုပ်နေရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အချိန်ဒီပိုင်းကြားတစ်ခုဖြစ်ပါတယ်။ဘာပဲလှုပ်လို့လွတ်လပ်မှုမရှိတဲ့အတွက်ကြောင့်စိတ်ငိုကြက်စွာအဲစိတ်မောပန်းစွာနဲ့ဒီတလပိုင်းနဲ့လေးလပိုင်းမှာလုပ်ငန်းတွေကိုကျော်ဖြတ်တတ်တယ်။ကိုယ့်ရဲ့အဲလိုကောင်းလဲပညာရည်ချင်းနဲ့ကိုယ့်ရဲ့စွမ်းဆောင်ရည်တွေဘလောက်ပဲပြပြအထက်လူကြီးတွေအတိမတ်ပြုခြင်းမခံရတတ်ပါဘူး။ဒါကြောင့်မလို့ကျွန်တော်အကြံပြုချင်တာတော့တလပိုင်းနဲ့လေးလပိုင်းမှာဝန်ထမ်းတွေအနေနဲ့ဝတ်ကြည်တန်းကြီးလုံဆောင်တာအကောင်းဆုံးဖြစ်နိုင်မယ်။အဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာအလုတ်ထွက်တာမျိုးတွေအလုတ်ပြောင်းတာမျိုးတွေတွေ့ကြုံလာရတတ်တယ်။အလုတ်ထွက်မယ်အလုတ်ပြောင်းမယ်ဆိုလို့ရှိရင်လေးလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာတော့ကောင်းတော့ထွက်ခြင်းနဲ့မဟုတ်ဘဲနဲ့ရန်ဖြစ်တာမျိုးစကားများတာမျိုးအလုတ်ပြုတ်ခံရတာမျိုးတွေကြောင့်အလုတ်အပြောင်းအရွှေ့ဖြစ်တာမျိုးဖြစ်ပေါ်လာနိုင်ပါလေ။ကြောင့်ဒီရှင်းလာပိုင်းနဲ့ဆက်လာပိုင်းကြားထဲမှာကိုယ့်ရဲ့လုပ်ငန်းကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းမှာတော့နည်းနည်းလေးဂရုစိုက်ဖို့တော်တော်တယ်ကိုယ့်ဘောမနာလိုတဲ့လူတွေရဲ့တွေးထုတ်လှုပ်ဆောင်မှုတွေကိုမသိမနဲ့ကိုယ့်ရဲ့တရေစကားတွေကိုယ့်ရဲ့လုပ်ရက်တွေမဟုတ်မမှန်ပြောဆိုတာမျိုးတွေဒီနှစ်ကုန်ပိုင်းတွေမှာတွေ့ကြုံလာတတ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေ့ကြုံလာမဲ့ဘောဓဟူသားသမီးညာဟူသားသမီးတွေရဲ့တနစ်တာအကျိုးပေးနေတဲ့အကြောင်းရွှေရောင်အားကောင်းပါတယ်ဗျာခရဲရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အညူဘုတ်ရောင်လေးတွေအားကောင်းနေတယ်ကနားပြည့်ပြောမယ်ဆိုရင်တော့နံပါတ်၄ကနားအားကောင်းနေနံပါတ်၃ကနားအားကောင်းနေနံပါတ်၆ကနားအားကောင်းနေတဲ့ချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်ရတရားနေတဲ့လူတန်းကျင်တယ်ဆိုရင်တလတစ်ခါပန်းစီတီတီပြီးတော့မျက်စောပြောင်းလူတန်းပြေးမယ်ဆိုအမှန်တကယ်ကောင်းပါပါတယ်ပန်းစီတီဆိုတော့ကျွန်တော်တို့လမ်းတီတတ်ပါတယ်နော်အဲ့တော့ပန်းစီတီမတီလို့မရဘူးဆိုလို့ရှိရင်တော့ကျွန်တော်ဒီစီမီကွက်နဲ့ဇီတီတီကြပါဗျာစီမီကွက်ကိုတရိကံပုံစံလေးပေါ့နော်အကွက်၅ကွက်အပိ၄ခွက်၃ခွက်တစ်ခွက်စီမီခွက်ကိုဇေဒီပုံစံတီးပြီးတော့မီးပူစော်တာမျိုးတွေဒါမှမဟုတ်ပန်းစီတီတီတာမျိုးတွေเนาะတက်နိုင်တယ်ပတ်သက်ရှိနိုင်တယ်ဆိုဇေဒီပထိုးဆောက်တာမျိုးတွေအမှန်အားကောင်းပါတယ်ဟိုဇေဒီပထိုးဆောက်တဲ့လောက်ထိကို့မှာတိတ်တရ300 400မရှိဘူးဆိုလို့ရှိရင်လည်းကို့အိမ်မှာပဲပန်းစီတီတဲမယ်ဒါမှမဟုတ်စီမီခွက်ကိုဇေဒီတီးပြီးတော့မျက်စောပြောင်းထူတတ်မယ်စီမီခွက်ကိုဇေဒီတဲတာလေကျွန်တော်တရိကံပုံစံလေးတဲတယ်ပါလားဒီလိုတရိကံပုံစံလေအပေါ်ဆုံးကတစ်ခွက်ပဲအဲ့လိုမျိုးကို့အကိုအဲတော်တော်များများတီးတတ်ပါတယ်เนาะအတီးတောက်ဆိုနောက်မှပဲကျွန်တော်တက်တက်ပြောအဲ့လိုမျိုးတွေကျွန်တော်တလားတစ်ခါတော့မျက်စောပြောင်းအောင်လှူဒန်းပေးခြင်းဟာကိုယ့်တက်ကန်ထောက်ပံ့ကောင်းကိုရရှိစေပါတယ်။ကျွန်တော်ဒီသားသမီးတွေကျွန်တော်တို့2020နဲ့2ခုနှစ်မှာကိုယ်ပိုင်လုပ်ငန်းကိစ္စအရင်နဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုတလားပိုင်းကနေ၄လပိုင်းမှာကြိုးကြိုးစားစားလုပ်နိုင်တဲ့လောက်လှုပ်ဆောင်ပါ။
ကိုလောက်လောက်လောက်ကိုတဲ့အကျိုးပြည့်ထွန်းမှုတွေအောင်မြင်မှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်။အဲ့တော့ကိုတဲ့အကောင်းဆုံးချိန်ပြောပါဆိုတနစ်တာအတွက်ကတော့တစ်လပိုင်းနဲ့၄လပိုင်းမှာကျွန်တော်ပြည်သားသမီးတွေအတွက်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးအကောင်းဆုံးချိန်ဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာနည်းနည်းလေးအားရော့လာတတ်ပါတယ်။အဲ့တော့ကိုတဲ့တစ်လပိုင်းနဲ့၄လပိုင်းမှာစူးစမ်းမှုတွေဟာကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာလုပ်ငန်းနည်းနည်းလေးအဆင်မပြေဖြစ်တာကိုနည်းနည်းလေးခံစားနိုင်တယ်။ဒါကြောင့်မလို့ကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်မိသားသမီးတွေဟာကျွန်တော်တို့ဒီတလပိုင်းနဲ့လေးလပိုင်းမှာလုပ်ငန်းကိစ္စကံကောင်းမှုအဆက်အသွယ်ကောင်းနေတဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်။လေးလပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေနည်းနည်းလေးအေးဆက်သွားနိုင်တယ်။အယောင်းွယ်လေးကျဆင်းသွားနိုင်တယ်။နည်းနည်းလေးဂရုစိုက်ပေးပါ။ကိုယ့်ရဲ့စိတ်ကူးစိတ်ဓာတ်မှားယွင်းမှုတွေကိုယ့်ရဲ့လုံဆောင်ချက်မှားယွင်းမှုတွေကြောင့်လုပ်ငန်းကိစ္စတွေမှာခမခမဖြစ်ပေါ်သွားနိုင်တယ်။ဒါကြောင့်မလို့ကျွန်တော်လေးလပိုင်းနဲ့၈လပိုင်းတွေမှာအတက်နိုင်ဆုံးကျွန်တော်တို့ဒီကျွန်တော်မိသားသမီးတွေလုပ်ငန်းလုပ်တဲ့အချိန်မှာတည်တည်ချာချာစဉ်းစားပြီးတော့မှပဲလုပ်ငန်းကိုဆုံးဖြတ်ချက်ချပါ။စိတ်ငြိမ်ရင်စိတ်ညံလက်ညံပြုလုပ်တာမျိုးတွေဟာလေးလပိုင်းနဲ့၈လပိုင်းမှာတော့ကျွန်တော်မိသားသမီးတွေအတွက်အမှန်တမ်းမကောင်းပါဘူး။နော်။အဲပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကျွန်တော်မိသားသမီးတွေကျွန်တော်ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာတော့စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ချုပ်ရင်းမှုတွေစက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာတွေစက်ပစ္စည်းတွေပတ်သက်ပြီးပူပေတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာမယ်။ဝန်ထမ်းအခက်ခဲဝန်ထမ်းတွေလုပ်ငန်းထွက်သွားပြီးတော့အဲ့ဒီဝန်ထမ်းတွေရောအစားထိုးဖို့အတွက်ဝန်ထမ်းအခက်ခဲတွေတွေ့ကြုံလာမှာတော့၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာဖြစ်ပါတယ်။ဒါကြောင့်မို့စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အားနည်းမှုတွေဝန်ထမ်းအားနည်းမှုတွေက၁၂လပိုင်းမှာတွေ့ကြုံလာမယ်။ဒါတွေကိုကြိုတင်ပြင်ဆင်ထားဖို့တော်တော်လိုအပ်ပါလိမ့်မယ်။ကျွန်တော်မိသားသမီးတွေကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ဝင်ငွေထွက်ငွေတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နည်းနည်းလေးဝင်ငွေထက်စာလို့ရှိရင်ထွက်ငွေတွေများနေတတ်တဲ့ဂရုစိုက်ပါနောက်တစ်ခါမနိုင်ဝင်မထမ်းပါနဲ့ကိုယ်အနေနဲ့လုံနိုင်တဲ့အတိုင်းဒါကိုယ်အနေနဲ့အာဖြုံးနိုင်တဲ့အတိုင်းဒါသုံးနိုင်တဲ့အတိုင်းဒါကိုပဲသုံးပါကိုယ့်ရဲ့အသုံးပြုများမှုကြောင့်ဒီ2022မှာအကျွေးမြည်ကြီးများတော့တတ်ပါတယ်အကျွေးတင်တာကျွန်တော်ပြည်သားသမီးတွေဒီနှစ်မှာအကျွေးတင်ဖို့အတွက်လွယ်ကူပါတယ်ဒါကြောင့်မလို့ငွေကိုအတက်နိုင်ဆုံးကျွန်တော်စီစစ်သုံးဆွဲဖို့အတွက်လိုအပ်တယ်ဝင်ငွေထက်ဆိုင်ထွက်ငွေအမတန်များနေတဲ့အကျွေးမြည်တွေတင်တဲ့ဂရုစိုက်ပါ။ဟိုစင်ပိန်စိတ်လောက်ရှိတဲ့စိတ်ပိန်ပြည့်စိတ်လောက်ရှိတဲ့ဆိုလို့ပေါ့နော်။သူ့အိုးနဲ့သူ့ဆန်တော့နည်းနည်းလေးငွေကြီးအနည်းနဲ့များတော့ချက်သေးတာယူပဲဂရုစိုက်ပါ။အဲ့တော့ဘယ်အချိန်မှာငွေကြီးကန်ကောင်းမလဲပြောမယ်ဆိုလို့ရှိရင်ကျွန်တော်၈လပိုင်းနဲ့၁၂လပိုင်းပါမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးနည်းနည်းလေးပြန်ကန်ကောင်းလာနိုင်တယ်။ဒါကြောင့်မို့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကတော့ဒီတလပိုင်းနဲ့၈လပိုင်းကြားထဲမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဂရုစိုက်ပါ။အကျွေးတင်တတ်တယ်နော်ပြီးတော့ပစ္စည်းပြောက်တာတွေနော်အဲပစ္စည်းဆုံးရှုံးတာတွေတခိုးခိုးတာတွေအဲဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ကျွန်တော်မိသားစုကြီးတလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာเนาะအဲနည်းနည်းလေးခရူးဆိုင်ပါငွေကြေးကိစ္စတွေနဲ့ကျွမ်းမကြီးကိစ္စတွေနဲ့ပတ်သက်လာရင်တော့ကျွန်တော်မိသားစုကြီးကံကောင်းနေလို့ပဲပြောရပါလိမ့်မယ်ကျွမ်းမကြီးအဲကျွမ်းမကြီးအားနေနေလို့ဒီကျွမ်းမကြီးနေထိုင်မကောင်းဖြစ်နေတဲ့လူတွေပြန်လဲပြီးတော့တက်တာပြတ်ပေးလာနိုင်တယ်အဲပြီးသွားတဲ့ခါကျရင်ကျမကြီးကုသဖို့အတွက်ခက်ခဲနေတဲ့လူတွေယောဂရှာဖွေရခက်နေတဲ့လူတွေကဒီလာမနှစ်ပိုင်းခြားတွေမှာကိုယ့်ရဲ့ယောဂအနေနဲ့ပတ်သက်ပြီးတော့အနာနဲ့ဆေးတွေ့ပြီးတော့ပြောက်ကင်းသွားနိုင်တဲ့အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့တို့တော့ကျွန်တော်တို့ဒီ12လပိုင်း6လပိုင်း9လပိုင်း10လပိုင်း12လပိုင်းမှာတော့ခေါင်းဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးခေါင်းမူးခေါင်းမော်တာနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါတော့အနေချင်းပေါ့နော်အဲ့တော့ကျွန်တော်မိသားသမီးတွေတွေ့ကြုံလာမယ့်ကျွန်တော်ရဲ့တနေ့တာတနေ့တာတော့ဖြစ်တယ်တနေ့စာအခြေအကိစ္စတွေနဲ့ပတ်သက်ပြီးဟောကြားပေးခြင်းပါတယ်ကျွန်တော်မိသားသမီးအခြေအကိစ္စကံကောင်းခြင်းနေရရှိမဲ့နှစ်ပိုင်းခြားဖြစ်ပါတယ်စံပွင့်နေတတ်ပါတယ်နော်အဲ့စံပွင့်မင်းအဲ့ဒီစံပွင့်မှုပဲဒီ2022မှာကိုချစ်သူနဲ့ကိုနဲ့ကြားထဲမှာပြတ်တာဖြစ်လာနိုင်တယ်ရီစာဟောင်းနဲ့အဆင်မပြေဖြစ်နေတဲ့လူတွေ2022မှာပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်အဲ့ဒီရီစာဟောင်းကြောင့်ပဲ2022မှာအခြေအကိစ္စမှာပြဿနာတွေဖြစ်ပေါ်လာနိုင်တယ်အခြေအကိစ္စမှာတော့ကျွန်တော်တို့2022မှာကံကောင်းတယ်လို့ပြောရင်ပဲအတူကူယူဆရမယ့်အချက်လေးတွေကျွန်တော်ပြောချင်တယ်။မလိုလားအပ်ပဲနဲ့ကျွန်တော်တို့အပေါ်လိုလှုပ်ဆောင်တာတွေအပေါ်မူပြောဆိုတာတွေဂရုဆိုင်ပါနော်။ပြီးသွားတဲ့အခါကျရင်ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့အကြောင်းတွေကိုအတက်နိုင်ဆုံးလို့ခေါ်မယ် silent ထားပါ။ပေါ်ပေါ်တင်တင်ကြီးနေမလုပ်ပါနဲ့နော်။အဲ့ရဲ့ပေါ်တင်မှုကိုယ့်ရဲ့ဒီကြောက်ဝါခြင်းတဲ့စိတ်တွေဟာကိုယ့်ရဲ့ချစ်ရင်းမှာပြဿနာလာရှာနေလို့ဖြစ်တတ်တယ်နော်။အဲ့တော့ကြောက်ဝါခြင်းတဲ့စိတ်လေးတွေနည်းနည်းလျှော့ပါလူရတဲ့ပုံပို့ပြီးတော့တိတ်ပြီးတော့မလုံဆောင်ပါနဲ့အလုံးနဲ့အချစ်ကိုမျှတစွာအချိန်ပေးပါဒါဆိုလို့ရှိရင်ကျွန်တော်မိသားသမီးကြီးခြေကိစ္စမှာပြန်ကောင်းခြင်းညရရှိနိုင်ပါတယ်အိမ်တော်ကြီးကိစ္စနဲ့ပတ်သက်တဲ့ဘက်မှာတော့ကျွန်တော်မိသားသမီးကြီးလာမယ့်2022မှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ပြန်ကောင်းခြင်းညရရှိလာတတ်တယ်
အလောက်ကိုင်ကိစ္စတွေနဲ့ပတ်သက်ပြီးတော့လူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတမင်သူချပြီးတော့အားကောင်းမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အချိန်ကြီးပိုင်ခြားတစ်ခုဖြစ်ပါတယ်။အခွေလန်းကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တဲ့ကိုယ့်ရဲ့မိဘဘက်ကနေစဉ်အကူအညီထောက်ပံ့ကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တဲ့သားသမီးရတနာဖြစ်ထွန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့ဒီလာမဲ့2022မှာကျွန်တော်တို့သားသမီးတွေတွေ့ကြုံလာတတ်ပါတယ်။အဲ့တော့အထူးကယူဆရမယ်အဲကျွန်တော်လပိုင်းချောက်ပြောမယ်ဆိုရင်တော့၈လပိုင်းနဲ့၁၂လပိုင်းချောက်မှာအမှုခင်တရားတော်အနေနဲ့ရင်ဆိုင်ရတတ်ပါတယ်။နည်းနည်းလေးခယူဆပြပါနော်။ကျွန်တော်မိသားသမီးတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းတယ်တို့တော့၈လပိုင်းနဲ့၁၂လပိုင်းချောက်မှာအမှုတော်ဖြစ်တယ်။အမှုခင်တရားတော်အနေနဲ့ပတ်သက်ပြီးတော့ရင်ဆိုင်ရတတ်တယ်။ဒါလေးကိုတော့ခယူဆဖို့တော်တော်လိုအပ်ပါလိမ့်မယ်။ကျွန်တော်မိသားသမီးဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်လာမယ့်2022မှာလစာတိုးတာမျိုးတွေယာရုတိုးတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတယ်။အလုံးလက်မဲ့ဖြစ်နေတဲ့ကျွန်တော်မိသားသမီးတွေအကုန်လုံးညီပါလာမယ့်2022မှာအလုတ်ကန်ကိစ္စတွေရရှိလာနိုင်တယ်။ဒါကြောင့်မို့အလုတ်တစ်အကင်တစ်ရှာဖွေဖို့အတွက်စူးစမ်းနေတဲ့ကျွန်တော်မိသားသမီးတွေအတွက်အမတန်ကောင်းမွန်နေတဲ့နှစ်ပိုင်းခြားဖြစ်ပါတယ်။လုံငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့ဝန်ထမ်းရေးရာကိစ္စရည်နဲ့ပတ်သက်ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်ဘာသာတရားလေးနဲ့နှိုင်းရှင်ပြီးတော့လှုပ်ဆောင်မယ်ဆိုအမှန်တန်တင့်တော်ပါတယ်เนาะအဲ့တော့တရားတိုင်မဲ့ပရိစိတ်မဲ့ဘာသာတရားလေးအမြတ်တန်းလေးတွေဝင်မယ်ကုတုလေးတွေပြုလုပ်မယ်ဆိုအလောက်တိုင်မှာပုံမှုပြီးတော့ပြည့်ပြည့်စုံပါတယ်ယာဓုမြန်မြန်တွုံးမယ်လဆမြန်မြန်တက်မယ်လုပ်ငန်းမြန်မြန်ဆန်ဆန်ရရှိတတ်တယ်ဒါကြောင့်မို့အလောက်တိုင်ကိစ္စရည်နဲ့ပတ်သက်ပြီးနိုင်ငံသားအဖြစ်တည်တွဲပဲဖြစ်ခက်ခဲနေတဲ့လူတွေကျွန်တော်အနေနဲ့အကောင်းဆုံးရည်ရပေးချင်တာတော့ခမားတို့ဘုရားတရားတော်များများအားထုတ်ပါတရားတိုင်မှာပရိစိတ်ပါအလူတန်းတော့ပါကျွန်တော်ပြီးသားမိဒီကိုအတွက်အလောက်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးခက်ခဲတဲ့အရာတွေတော့ပြန်လှည့်ပြီးတော့အဆင်ပြေသွားနိုင်တယ်အထက်လူကြီးတွေနဲ့ကျွန်တော်တို့ပြောဆိုဆက်ဆံတဲ့အခါမှာလိန်မာလိန်မာပါနတ်ဆိုတာပြောဆိုပါအထက်လူကြီးတွေရဲ့အမိန့်ကိုတည်တည်ချာနာခံပါပြီးတော့အထက်လူကြီးတွေရဲ့ဆုံးမဩဝါဒပေးမှုတွေနာခံဖို့အတွက်တော့လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်ရေးရေးပြောရဲပါတယ်ကျွန်တော်ပြီးသားသမီးဒီကဲကောင်းပါလေ။နောက်ဝန်ထမ်းနေနေဒီ2022မှာ2021မှာဘလောက်ပဲစိုးပဲစိုးခဲ့2022မှာဝန်ထမ်းရေးရာကိစ္စအလုပ်သမားရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းမယ်လို့ကျွန်တော်ဟောပြလိုက်ပါလေ။ကျွန်တော်တို့သားသမီးတွေအတွက်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုရင်ပန်းစီရောင်လေးဒီအားကောင်းနေတတ်တယ်။မီးကိုးရောင်လေးဒီအားကောင်းနေတတ်တယ်။အညူရောင်အညူဖုတ်ရောင်ပေါ့နော်အညူပုတ်ရောင်အနက်ရောင်ဘက်ကိုတန်းတယ်နော်အညူပုတ်ရောင်လေးဒီအားကောင်းနေတတ်တယ်ကံကောင်းနေတဲ့ကဏ္ဍအဖြစ်ပြောမယ်ဆိုရင်နံပါတ်5နံပါတ်3နံပါတ်8ကဏ္ဍနေအားကောင်းနေကိုယ့်တက်တနစ်တာအတွက်ကံကောင်းခြင်းနေရရှိတယ်ဆိုရင်တော့ဘာသာရေးအသုံးဆောင်ပစ္စည်းတွေစာအုပ်စာပေများများလှူဒန်းပေးရမှာဖြစ်ပါတယ်ဥပမာပေါ့ဗျာစာရေးတက်မဲထဲတာမျိုးတွေပိဋကတ်သုံးပုံလှူတာမျိုးတွေပဋ္ဌာန်းစာအုပ်လှူတာမျိုးတွေနော်ပြောရတဲ့အခါကျဘာသာရေးအသုံးဆောင်ဥပမာပတိတို့เนาะဒီလိုမျိုးလှူဒန်းပေးတာမျိုးတွေကကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေတယ်။ဒါကြောင့်မလို့ចောင်းသူចောင်းသားတွေကိုလည်းစာအုပ်လှူလို့ရတယ်။ဖုန်းကြီးတွေကိုလည်းကျွန်တော်တို့ဒီစာအုပ်လှူလို့ရတယ်။တခြားတော့မတက်နိုင်တဲ့လူတွေကိုပတိဝယ်ပေးတာမျိုးတွေဖျားစာအုပ်ဝယ်ပေးတာမျိုးတွေเนาะအဲမေတ္တာစာအုပ်တို့စသဖြင့်ပေါ့ဗျာဘာသာရေးအသုံးဆောင်နဲ့ပတ်သက်တဲ့ပစ္စည်းတွေလှူပေါ့။နောက်ဆုံးဘယ်သူမှလှူစရာမရှိဘူးဆိုရင်တော့ပတိတွေကိုစိတ်ကြီးပါသတ်ချိတ်ထားလိုက်เนาะ။အဲ့တော့ဘာသာရေးအသုံးဆောင်ပစ္စည်းတွေစာရေးကိရိယာတွေပညာရေးနဲ့ပတ်သက်တဲ့စာအုပ်တွေလှူဒန်းမယ်ဆိုကိုယ့်တို့အမှန်တကယ်ကောင်းမွန်နေပါလေလှူဒန်းရင်တင့်တော်မဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။တပည့်သားသမီးတွေကျွန်တော်တို့2022မှာကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့အပြောင်းလဲကြီးကြီးမားမားနေတဲ့တွေ့ကြုံလာမယ့်လပိုင်းခြားဖြစ်တယ်။တစ်လပိုင်းနဲ့လေးလပိုင်းမှာတပည့်သားသမီးတွေအတွက်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကြီးမားတော့ပြောင်းလဲမှုတွေဖြစ်ပေါ်လာနိုင်တယ်။လုပ်ငန်းအသစ်စတင်မဲ့လူတွေလုပ်ငန်းရင်းနှီးမြှုပ်နှံတဲ့လူတွေအတွက်ဒီတစ်လပိုင်းနဲ့လေးလပိုင်းဟာအကောင်းဆုံးအချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။တို့တော့တပည့်သားသမီးဆိုတကုတ်တကုတ်ထိထိမိမိလုပ်ဖို့အတွက်တော့လိုအပ်နိုင်မယ်။အဲ့တော့ဟိုဆက်ဆက်ဒီဆက်ဆက်ဟိုရောင်ရောင်ဒီရောင်ရောင်ဆိုရင်တော့တပည့်သားသမီးတွေဒီတစ်လပိုင်းနဲ့လေးလပိုင်းမှာကျွန်တော်ဟောထားတဲ့ဟောကိညင်းနဲ့လွဲချော်သွားတတ်ပါတယ်။တကုတ်တကုတ်ထိထိမိမိလုပ်ဆောင်ဖို့အတွက်တော့ကျွန်တော်အကြံပြုချင်တယ်။တပည့်သားသမီးတွေအခက်အခဲဆုံးကာလကိုပြောရမယ်ဆိုရင်တော့ကျွန်တော်တို့လေးလပိုင်းနဲ့၈လပိုင်းမှာတပည့်သားသမီးတွေအတွက်အမတန် challenge များတဲ့ကာလပဲ။နော်ကိုယ့်ရဲ့ရန်လူတွေနဲ့ရင်ဆိုင်လာတတ်တယ်လုပ်ငန်းကိစ္စတွေမှာအတိုက်ခံနေတဲ့ရင်ဆိုင်လာတတ်တယ်ပြန်ဆိုင်တိုက်ခိုက်ပြီးတော့မှအောင်မြင်မှုကိုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မို့တောက်ကြသားသမီး၄လပိုင်းနဲ့၈လပိုင်းမှာတော့ပျော့ညံ့တဲ့စိတ်တွေနဲ့အလုံးလုံးလို့မရပါဘူး။စေတနာမေတ္တာတွေနဲ့အလုံးလုံးလို့မရပါဘူး။ကိုယ့်ဘက်ကလှုပ်ဆောင်စရာရှိတာပြက်ပြက်သားသားလှုပ်ဆောင်မှုတွေလိုအပ်တယ်။သူကိုယ်တတ်တတ်မတတ်ကိုသူ့တတ်မှရမယ်။စိတ်မြေပြေမှာရောက်တဲ့ဖွယ်လုပ်ငန်းကိစ္စတွေကိုတည်တည်ချာချာကန့်ကွက်လှုပ်ဆောင်မှတာလေ။တောက်ကြသားသမီးတွေအတွက်ကံကောင်းမှုရရှိမှာဖြစ်ပါတယ်။12လပိုင်းနဲ့ဒီ10လပိုင်းနဲ့12လပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေကျွန်တော်တို့လောက်ကန်ကိစ္စရည်နဲ့ပတ်သက်ပြီးတော့အမတန်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။
အရှိမလွဲမလုပ်ခဲ့တဲ့ကိစ္စတွေအရှိမပျက်စီးတဲ့ကိစ္စတွေဟာ၈လပိုင်းနဲ့၁၂လပိုင်းမှာပြန်လည်ပြီးတော့ကံတရားကိုအခွင့်အရေးလာပေးတတ်ပါတယ်။ဆိုတော့ကျွန်တော်တို့၁လပိုင်းနဲ့၈လပိုင်းဒီဘာတွေပဲလွဲမပြီးတော့လုပ်ခဲ့အဲ့ဒီလုပ်ခဲ့တဲ့လွဲမမှုအဲ့ဒီရဲ့ဆုံးရှုံးခဲ့တဲ့အခွင့်အရေးတွေကိုလာမဲ့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာကိုယ်ပြန်လည်ပြီးတော့ခွင့်ရပေးလာတာမျိုးနဲ့ပတ်သက်ပြီးတော့တွေ့ကြုံနိုင်ရနိုင်ပါတယ်။ဒါကတော့ကျွန်တော်တို့တောက်ကြသားသမီးတွေရဲ့ကျွန်တော်တစ်နှစ်တာကြုံတွေ့လာမဲ့ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်တဲ့ကံပိုင်းခြားဖြစ်ပါတယ်။တောက်ကြသားသမီးတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့တစ်လပိုင်း၄လပိုင်းမှာငွေကြေးကိစ္စနဲ့ပတ်သက်ပြီးထီပေါက်တာမျိုးချဲပေါက်တာမျိုးအားကောင်းနေတဲ့ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ငွေကြေးခက်ခဲတဲ့လုပ်ကိုမရှိတော့သူ့အတူထိုက်တဲ့လောက်အဆင်ပြေမှုဒီနဲ့တွေ့ကြုံလာရတတ်ပါတယ်မိတ်ဆွေအပေါင်းအသင်းမောင်နှမသားချင်းဒီလိုလူတွေစီရနေစဉ်အကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်လို့ကိုယ့်ရဲ့ရောင်းမဝယ်ပန်းတွေအားကောင်းမှုကြောင့်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခါတိုင်းထက်ပုံမှုပြီးတော့အမြောက်များဝင်လာတာမျိုးတွေတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ငွေရတယ်ဆရာငွေရမိုးပေါ်ကျလာတာလားတော့မဟုတ်ဘူးနော်တောက်ကြတယ်ကိုလုံးမကိုရမှာလုပ်ငန်းအောင်တည်တည်ချာချာလုပ်ကိုယ့်အတွက်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံတရားအားဖြင့်တော့အားကောင်းနေပြီကိုယ့်ရဲ့ဉာဏ်နဲ့ဝိရိယစိုက်ထုတ်ပြီးလုံဆောင်မှုတော်တော်လိုအပ်တယ်တချို့လူတွေကအရက်ကပ်မိတာဆရာငွေဝင်မယ်ဆိုရင်ကျွန်တော်လုံးမလုံးပဲအိမ်မှာထိုင်နေလဲဝင်ပါလားမဝင်ဘူးတော့အလုံးလုံးပဲထီပေါက်ချိန်တော့မှထီထိုးမှထီပေါက်ပါနော်ထီမထိုးဘဲနဲ့တော့ထီတရားကိုထီပေါက်တယ်ဆိုဖုံးဆက်မှာမဟုတ်တောက်ကြသားသမီးတွေတလားပိုင်းနဲ့လေးလပိုင်းမှာထီထိုးတင့်တယ်နော်ထီထိုးတင့်တယ်ကန်ဆာမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်စုမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမျက်ဆုံးတွေနဲ့နည်းနည်းချင်းပြီးတော့များများမြတ်တာတွေတောက်ကြသားသမီးတွေကြုံတွေ့ရတတ်တယ်ဟုတ်ပြီနော်အဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းမှာတော့တောက်ကြသားသမီးတွေအမတန်အားနေပါတယ်နော်ငွေကြေးကိစ္စတွေကဆွေမျိုးသားချင်းတွေကြောင့်မိတ်ဆွေပေါင်းသင်းတွေကြောင့်ငွေကုန်ကြေးကြတယ်အမတန်ဖြစ်ပြီးတော့ဒီကိုယ့်ရဲ့ငွေနဲ့ကိုယ်အမုန်းကန်ရတာမျိုးတွေကိုယ့်ငွေနဲ့ကိုယ်အစော်ကားခံရတာမျိုးတွေကဒီလေးလပိုင်းနဲ့ရှစ်လပိုင်းမှာတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်အဲ့ဒါလေးကိုတော့နည်းနည်းကယူဆပါနှစ်ကုန်ပိုင်းဖြစ်တဲ့ကျွန်တော်ရှစ်လပိုင်းနဲ့ဆယ့်နှစ်လပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေအတက်နိုင်ဆုံးလုပ်ငန်းတော့တည်တည်ချေချာစီစီပြီးတော့လုပ်ဆောင်ပါ။ကြံတဲ့နေရာနေငွေဝင်ပါတော့မဟုတ်ဘူး။ကိုယ့်ရဲ့လုပ်ငန်းကနေစင်ငွေဝင်လာတာမျိုးတွေဒီ12လပိုင်းနဲ့6လပိုင်းနဲ့12လပိုင်းကြားထဲမှာတွေ့ကြုံလာတတ်တယ်။ဒါလေးကိုတော့ view site ပို့တော့လိုရနိုင်မယ်နော်။ကျမကြီးကိစ္စရတဲ့ပတ်သက်တဲ့ဘိုင်းမှာတော့တောက်တာသားသမီးတွေ2022မှာကျမကြီးအားနေပါတယ်။ကျမကြီး view site ပါတွေးပေါင်ကြတာလေနော်ကောင်းမှုကောင်းမှုဖြစ်တာတွေအိမ်ကြီးမဝတာတွေတောက်ကြသားသမီးတွေတွေ့ကြုံလာမယ်အပူလောင်တာမျိုးအပူဟတ်တာမျိုးခန္ဓာကိုယ်ကနေတစ်စက်ကျွန်တော်တို့အပူကံတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပြခြင်းနဲ့တောက်ကြသားသမီးတွေကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးအစိုးဆုံးကာလကိုပြောရမယ်ဆိုလို့ရှိရင်၈လပိုင်းနဲ့၁၂လပိုင်းမှာတောက်ကြသားသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးတော့တော်တော်လေးအားနေပါတယ်အမြင့်ရလေးကြတာမျိုးတွေနော်ပြီးတော့မီးလောင်တာမီးလက်တာစားရပြေပေါ့နော်ခန္ဓာကိုယ်ဘိုင်းရနေစိုက်အပူကံတာဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ဒါလေးကိုနည်းနည်းလေးဂယူဆိုင်ပါတောက်ကြသားသမီးတွေရှစ်လပိုင်းနဲ့ဆယ့်နှစ်လပိုင်းမှာကျမယူအထုဂယူဆိုင်ဖို့အတွက်လိုအပ်ပါလိမ့်မယ်တောက်ကြသားသမီးတွေအခြေအကျိစရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့တစ်လပိုင်းကနေပြီးတော့ရှစ်လပိုင်းအထိတောက်ကြသားသမီးတွေအခြေအကျိတော်တော်လေးကိုကံမကောင်းမှုအခြေအကျိမှာဗျာများတတ်တယ်စိတ်ရှုပ်ရတတ်တယ်လက်ရှိရှိနေတဲ့ချစ်သူနေတဲ့အဆင်မပြေဖြစ်တာမျိုးကွဲတာမျိုးပြဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်။ဒါကြောင့်မို့တလပိုင်းကနေ၈လပိုင်းထိကတောက်ကြသားသမီးတွေအခြေအကျိစမှာခက်ခက်ခဲခဲပင်ပင်ပန်းပန်းကြော်ဖြတ်ရမယ့်ကာလဖြစ်ပါတယ်။အဲ၁၂လပိုင်းဒီ၈လပိုင်းကနေ၁၂လပိုင်းကြားထဲမှာပါအခြေအကျိစပြန်ကောင်းမွန်လာနိုင်တယ်။ဒါကြောင့်မို့ကျွန်တော်တလပိုင်းကနေ၈လပိုင်းမှာတောက်ကြသားသမီးတွေအခြေအကျိစနဲ့ပတ်သက်ပြီးတော့အားနေပါတယ်အခြေအကျိတခုပြုတ်ပက်ပြက်စီသွားတာမျိုးကိုချစ်သူကကို့ဥပိ္ပခပြုတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အခြေအကျိစမှာမျက်နှာများတတ်တယ်နော်ပြီးတော့အခြေအကျိစရည်နဲ့ပတ်သက်ပြီးမျက်နှာပြက်တာမျက်နှာပူတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အဲကြောင့်၈လပိုင်းကနေပြီးတော့၁၂လပိုင်းရောက်လာမယ့်အခြေအကျိစပြန်လည်ပြီးတော့အားကောင်းလာနိုင်ပါတယ်။အဲ့တော့ကျွန်တော်တို့အိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်တဲ့ဘိုင်းမှာလူကြီးမိဘတွေနဲ့အဆင်မပြေဖြစ်တာမျိုးတွေဟာဒီ၁လပိုင်းနဲ့၄လပိုင်းခြားထဲမှာတွေ့ကြုံလာမယ့်လူကြီးမိဘတွေကကိုယ်တစ်မျိုးမြင်တာတစ်မျိုးထင်တာနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။မိမိအိမ်တော်ဘက်နဲ့မိမိနဲ့ကြားထဲမှာအတွင်းရေးကိစ္စအဆင်မပြေဖြစ်တာမိသားစုရေးရာကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေဖြစ်တာမျိုးတွေကတစ်လပိုင်းနဲ့လေးလပိုင်းမှာတွေ့ကြုံလာမယ်။လေးလပိုင်းနဲ့၈လပိုင်းမှာတော့လင်မယားရေးရာကိစ္စတွေတယောက်နဲ့တယောက်ကွဲပွားနေတာတွေကျွန်တော်ပြန်လည်ပြီးတော့ပေါင်းစည်းလာနိုင်တယ်။ကိုယ့်ရဲ့အိမ်တော်ဘက်စီကနေချစ်ခင်ကျင်နာမှုတွေပြန်လည်ပြီးတော့ရရှိလာနိုင်တယ်။ဒီ၁၂လဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာတော့အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အိုးအိမ်ကိစ္စတွေနဲ့ပတ်သက်ပြီးနည်းနည်းလေး
သွေးတော့ပူပင်ရတတ်တယ်။လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးဆုံးရှုံးနေတာမှုတချို့တော့ကိုယ့်ရဲ့ငွေကြေးဆုံးရှုံးမှုတချို့တစ်ပတ်ကြုံတွေ့လာလိုက်တယ်။ဒါကြောင့်လို့တောက်ကြသားသမီးကြီးကျွန်တော်ဒီကိုယ့်ရဲ့အလောက်ကိုင်ကိစ္စတွေနဲ့ပတ်သက်ပြီးလက်လို့စပယ်မလုပ်ဖို့အတွက်လိုအပ်တယ်။ဘာပဲတော့လို့ကိုယ့်အိမ်တော်မဲ့နဲ့ကိုယ်နဲ့တိုက်ပြီးညှိနှိုင်းပြီးတော့လှုပ်ဆောင်မှာဒါဟာကျွန်တော်တို့၈လပိုင်းနဲ့၁၂လပိုင်းကြာအောင်ဟောခြင်းဖြစ်ပါတယ်ဝန်ရည်ရကိစ္စရည်နဲ့ပတ်သက်ပြီးတော့လူပေါင်းမှားပြီးတော့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အလုပ်ထွက်ရတာမျိုးတွေအလုပ်ပြော့ရတာမျိုးတွေတစ်လပိုင်းနဲ့၄လပိုင်းမှာကြုံတွေ့လာတယ်။ဒါကြောင့်လို့ဖြစ်နိုင်တယ်ဆိုရင်တယောက်တည်းနေပါတယောက်ပဲလှုပ်ဆောင်ပါအပေါင်းသင်းမိတ်ဆွေမှားတတ်ပါတယ်။အပေါင်းသင်းမိတ်ဆွေကြောင့်ဂုံတက်တယ်လို့အပေါင်းသင်းမိတ်ဆွေကြောင့်လည်းဂုံကြတတ်ပါတယ်။ဒါကြောင့်လို့တောက်ကြသားသမီးတွေတစ်လပိုင်းနဲ့၄လပိုင်းမှာတော့အပေါင်းသင်းမိတ်ဆွေကြောင့်ဂုံပြတ်တတ်ပါတယ်နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီအလုပ်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့ဒီရှင်းလာပိုင်း၄လပိုင်းနဲ့ရှင်းလာပိုင်းကြားထဲမှာတော့ကိုယ့်ရဲ့လုပ်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးတော့အလုပ်လျှောက်မယ်အလုပ်ရှာမယ်ဆိုပြန်လည်ပြီးတော့အားကောင်းလာနိုင်တဲ့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အဆင်ပြေမှုကောင်းနေချောမမှုကောင်းနေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ရှင်းလာပိုင်းနဲ့ဆက်တလပိုင်းကြားမှာတော့လုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့အတိုက်ခတ်အပြိုင်ဆိုင်တွေများတတ်တယ်။လာဓုယာဓုကိစ္စလာတာကိစ္စရည်နဲ့ပတ်သက်ပြီးအငင်းပွားစရာတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးသူများကိုအထင်မှားတာအငင်းမှားတာတွေ့ကြုံလာတတ်တယ်။ဒါကကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာဖြစ်ပေါ်မယ့်အပိုင်းအခြားဖြစ်ပါတယ်။တပည့်သားသမီးတွေကျွန်တော်တနှစ်တာအတွက်ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုကြက်သွေးရောင်အားကောင်းနေ၊မိုးပြရောင်အားကောင်းနေ၊အနက်ရောင်အားကောင်းနေတဲ့အချိန်ဒီအပိုင်းအခြားတစ်ခုဖြစ်ပါတယ်။ကဏ္ဍအဖြစ်ပြောမယ်ဆိုရင်တော့နံပါတ်၁ကဏ္ဍ၊နံပါတ်၅ကဏ္ဍ၊ကျွန်တော်တို့နံပါတ်၈ကဏ္ဍအားကောင်းနေတတ်တယ်။ရည်ရည်အနေနဲ့လှူဒန်းခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီတလတစ်ခါဖုံးကြီးเจ้าကိုလေကျွန်တော်စွန့်ကြိုက်ပို့ပြီးစွန့်လှူဒန်းပေးပါဖုံးကြီးเจ้าကိုစွန့်ပို့အောင်เนาะအိမ်ကိုဖုံးကြီးပြရမှာမဟုတ်ဘူးစွန့်ကြိုက်နေねเนาะစွန့်ထမင်းဟင်းလေးထည့်ပြီးတော့ဖုံးကြီးเจ้าကိုစွန့်လှူဒန်းပေးပါတလတစ်ခါလောက်ဆိုတော့ပါပြီအများကြီးမလုပ်ပါနဲ့เนาะတရားသားသမီးဘာလို့အောင်လဲတလတစ်ခါဖုံးကြီးเจ้าသွားပြီးတော့စွန့်ထမင်းဟင်းဂျိုင်လေးနဲ့ထည့်ပြီးဖုံးကြီးเจ้าကိုသွားပြီးစွန့်ကပ်ပေးပါလို့เนาะစနေသားသမီးကြီးကျွန်တော်တို့2022တနေ့တာလုံးမှာလောက်ကိုင်ကိစ္စနဲ့ပတ်သက်ပြီးတော့အတူချုံအချုံလုံးကြည့်ပြီးဟောအောင်မယ်ဆိုရင်အမတန်ကံကောင်းတဲ့နှစ်ပိုင်းချဖြစ်ပါတယ်။ကိုယ့်ရဲ့လုံရည်ကံရည်နဲ့ဘယ်ဆိုင်ပါလိမ့်မယ်။ကံအားပြတော့ကိုယ့်ဘက်မှာရည်တည်နေတဲ့အချိန်ဒီပိုင်းချတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့လုံရည်ကံရည်အားကောင်းမှုပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အောင်မြင်မှု personal ကလည်းမြင့်တက်လာနိုင်ပါတယ်။ဘလို့ပဲလုံငန်းကိစ္စနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မယ်လှုပ်ဆောင်ဒီဖြစ်ဖြစ်မလှုပ်ဆောင်ဒီဖြစ်ဖြစ်ကိုယ့်ဘက်လုံငန်းကိစ္စတွေမှာတော့ title လောက်အောင်မြင်မှုခေါင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်။မိန်ဟောင်းဆွေဟောင်းတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ပါလုပ်ငန်းအဟောင်းတွေကိုကျွန်တော်တို့အထူးဂရုစိုက်ပြီးတော့လုပ်ဆောင်ပါလုပ်ငန်းအတိတ်ထက်ဆိုင်လုပ်ငန်းဟောင်းတွေပုံမှန်ပြီးတော့အကျိုးပေးတတ်ပါတယ်အဲ့တော့တစ်လပိုင်းနဲ့လေးလပိုင်းကြာမှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခရီးသွားရတာမျိုးတွေကုန်ပစ္စည်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ခရီးထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတတ်တယ်ရပ်ဝေးမှာလုပ်ဆောင်နေတဲ့လုပ်ငန်းကိစ္စတွေသတင်းစကားကောင်းကြားသိရတတ်ပါတယ်ဒီလေးလပိုင်းနဲ့ရှင်းလပိုင်းကြာတဲ့မှာလုပ်ငန်းကိစ္စတွေနည်းနည်းလေးကျွန်တော်အဆင်မပြေဖြစ်တာမျိုးတွေအခက်အခဲဖြစ်တာမျိုးတွေကုန်ပစ္စည်းတွေကြံ့ကြာမှုတွေလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားနည်းမှုတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနည်းနည်းလေးအားနည်းသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။၈လပိုင်းနဲ့၁၂လပိုင်းမှာတော့ကိုယ့်ရဲ့လုပ်ငန်းကပုံမှန်ပြန်လည်လည်ပတ်မှုအားကောင်းမှုတွေရရှိလာနိုင်ပါတယ်။အဲ့တော့စနေသားသမီးတွေကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုရင်လုပ်ငန်းအတိတ်ထက်ဆိုင်လုပ်ငန်းအဟောင်းကိုတည်ရှိဂရုစိုက်ပြီးလှုပ်ဆောင်မယ်ဆိုရင်ဒီ2022မှာပုံမှန်ပြီးတော့အားကောင်းနေတတ်တယ်ကိုယ့်ရဲ့လုပ်ငန်းမိတ်ဆွေအစ်စ်တွေနဲ့ပူးပေါင်းလှုပ်ဆောင်ရတဲ့ဆိုင်ကိုယ့်ရဲ့ပုံမှန်လုပ်နေကြမိတ်ဆွေဟောင်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်ပါအထူးမှချက်တာတစ်ခုကတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေလက်မလုံပါနဲ့ငွေလက်လုံထားတဲ့ငွေကြေးတွေပြန်တောင်းလို့ကတော့နည်းနည်းခက်ပါတယ်အဲ့တော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့စနေသားသမီးတွေကသူများရဲ့ငွေကြေးကိစ္စဂျားထဲမှာဝင်ပါမိတယ်လို့မျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်တစ်လပိုင်းနဲ့လေးလပိုင်းမှာအမကံတဲ့ကိစ္စတွေသူများကိစ္စဝင်ပါလာတယ်သူများကိစ္စဝင်ကူညီလာတယ်အတတ်နိုင်ဆုံးရှောင်ခြင်းပေးပါသူများကိစ္စကြောင့်ကိုယ့်ရဲ့ကူညီမှုကြောင့်ကိုယ့်ရဲ့အမခံမှုကြောင့်ကိုယ့်ရဲ့နာမည်ခုံတဲ့နေ့ပျက်စီးတာမျိုးတွေကိုယ့်ကိုသူများအထင်လွဲတာအမြင်လွဲတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာတတ်တယ်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာကိုယ့်ရဲ့အိုးအိမ်ကိစ္စကိုယ့်ရဲ့အိမ်ကိုယ့်ရဲ့မိသားစုတွေကြောင့်ငွေကုန်ကြေးကြများတတ်တယ်အဲကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာလုပ်ငန်းကိစ္စတွေမှာယင်းနှိမ့်တတ်မှုမှားရွံ့တာတွေတွေ့ကြုံလာတတ်တယ်။ဒါကြောင့်မို့ငွေကြေးကိုတေးကြစီစစ်ပြီးတော့မှယင်းနှိမ့်တတ်မှုပြုလုပ်တတ်ပါတယ်။ကျမရဲ့ကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့၁လပိုင်းနဲ့၄လပိုင်းမှာတော့ကျွန်တော်တို့လေထိုးတာမျိုး၊လေအောက်တာမျိုး၊လေယောဂါနဲ့ပတ်သက်ပြီးဒုက္ခပေးတတ်တယ်။ဒီ၄လပိုင်းနဲ့၈လပိုင်းမှာတော့ one shot one ပြတ်ဝေယောဂါနဲ့ပတ်သက်ပြီးတော့အားနည်းတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။
ဒီရှစ်လပိုင်းနဲ့ဆယ်လပိုင်းမှာတော့စနေသားသမီးတွေကကျွန်တော်တို့အကြောချင်းပိုင်းနေတဲ့ပတ်သက်ပြီးတော့အားနေတယ်ဥပမာဒူးနာတာမျိုးဒူးကြိုက်တာမျိုးတွေခြေထောက်အောက်ပိုင်းနဲ့ပတ်သက်ပြီးထိခိုက်တံရအနေချင်းရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ယောဂကြီးကြီးမားမားဖြစ်တာမဟုတ်ပေမဲ့လည်းနည်းနည်းလေးအာဂါနုအဲဒီကျန်းမာရေးကိစ္စနဲ့ပတ်သက်ပြီးတော့အားနေနေတတ်ပါရဲ့။တချောင်ချောင်ဖြစ်တာမျိုးကြီးကြီးမားမားဖြစ်တာမျိုးလည်းမဟုတ်ဘူး။တို့တော့မကြာခဏဆိုလိုဖြားနာတာမျိုးမကြာခဏဆိုလိုစီတုစီတောက်ဖြစ်တာမျိုးတွေတော့အနေချင်းတွေ့ကြုံလာတတ်ပါရဲ့။အခြေအကျိစားရတဲ့ပတ်သက်တဲ့ဘိုင်းမှာတော့စနေသားသမီးတွေတလပိုင်းနဲ့လေးလပိုင်းကြားထဲမှာကိုချစ်သူနဲ့ကိုနဲ့ခိတခဏခွဲခွာရမျိုးတွေသူ့ရဲ့လုံငန်းကိစ္စသူ့ရဲ့လူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတော့မိမိနဲ့ဟိုပါတော့ဟိုအဆက်အသွယ်ပြတ်တောက်သွားတာမျိုးတွေအဲကိုရဲ့ချစ်သူရေချားမြေချားထွက်ပွာသွားပြီးတော့ကိုနဲ့အဲကျွန်တော်တို့အနေဝေးသွားတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။နောက်တစ်ခါကျွန်တော်ဒီလေးလပိုင်းနဲ့ရှစ်လပိုင်းမှာအိမ်တော်ပြုမဲ့ကိစ္စတွေလူကြီးမိဘနားဖောက်မဲ့ကိစ္စတွေအမှန်အားကောင်းပါတယ်။ဒါကြောင့်မင်္ဂလာဆောင်တဲ့ကိစ္စအဲလူကြီးဆိတ်ဆက်ကြောင်းလာမဲ့ကိစ္စတွေပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်လေးလပိုင်းနဲ့ရှစ်လပိုင်းမှာပြုလုပ်ဖို့တော့အကောင်းဆုံးအချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ဒီလေးလပိုင်းနဲ့ရှစ်လပိုင်းခြားထဲမှာပဲကိုယ့်ရဲ့အခြေအနေကိစ္စတွေပတ်သက်ပြီးအဆင်မပြေတာရှိခဲ့တာတော့မှသူ့အတူ title လောက်အဆင်ပြေမှုကောင်းနေတဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ကျွန်တော်ဒီရှစ်လပိုင်းနဲ့ဆယ်လပိုင်းမှာတော့စနေသားသမီးတွေအပေါင်းအသင်းမိတ်ဆွေကြောင့်ဘေးပရောဂါတွေကြောင့်ကိုယ်အခြေအနေနဲ့ကိုယ်နဲ့ကြားထဲမှာပြဿနာအရှုံးချင်းတွေဖြစ်ပေါ်လာနိုင်ပါတယ်။ဒါလေးကိုတော့ဘယ်ယူဆဖို့တန်းလိုအပ်ပါလိမ့်မယ်။အိမ်တော်ကြီးကိစ္စရတဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်စနေသားသမီးတွေတစ်လပိုင်းနဲ့လေးလပိုင်းအတွင်းမှာတော့ကိုယ့်ရဲ့မိဘဆရာသမားတွေနေထိုင်မကောဖြစ်တာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။စာချုပ်စာတမ်းကိစ္စ၊စာရွက်စာတမ်းကိစ္စတွေနဲ့ပတ်သက်ပြီးတော့လွယ်မဆုံးပြတ်မှုတာတွေအဲလွဲမှားပြီးတော့ဆုံးဖြတ်မိတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရနိုင်တယ်။အဲကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာတော့စိတ်ပစ္စည်းမှုများနေတတ်တယ်။ကိုယ့်ရဲ့အိမ်တွင်းရေးပြဿနာအိမ်တွင်းရေးအခက်အခဲအိမ်တွင်းရေးတချို့တော့ပြဿနာတွေကြောက်ပါတော့စိတ်ပင်ပန်းတာမျိုးတွေစိတ်တက်ကြတာမျိုးတွေစိတ်ပင်ပန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့၄လပိုင်းနဲ့၈လပိုင်းတွေမှာကြုံတွေ့လာတတ်တယ်။ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာတော့ကျွန်တော်တို့ဒီစနေသားသမီးတွေရဲ့အိမ်တော်ရေးကိစ္စတွေမှာသားသမီးတွေကြောင့်စိတ်အနှောက်အယှက်ကြုံတွေ့လာတာမျိုးတွေသားသမီးတွေပြောမြဆိုမြသားသမီးတွေကြောင့်ပြဿနာဖြေရှင်းရတာမျိုးတွေသားသမီးတွေကြောင့်စိတ်ပူပန်ရတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။သားသမီးရှိနေတဲ့လူတွေတော့ကတော့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာလည်းလည်းယူဆပေးပါစနေသားသမီးတွေကျွန်တော်တို့ဝန်ထမ်းကြီးရာကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတော့၁လပိုင်းကနေ၄လပိုင်းအတွင်းမှာလုံငန်းကထွက်သွားမျိုးတွေအလုပ်ကပြုတ်သွားတာမျိုးလုပ်ငန်းကအလုပ်ထုတ်ပစ်တာမျိုးအဲဒီတွေ့ကြုံလာတတ်တယ်လုပ်ငန်းလုပ်တဲ့အခါမှာအမှားမှားယွင်းယွင်းနေလောက်စားတာမျိုးတွေစိတ်နဲ့လူနဲ့မကတ်တာမျိုးတွေစိတ်ပြာရများတာတွေကြောင့်အဲကိုယ့်ရဲ့လုပ်ငန်းခွင်မှာရှိနေတဲ့ဘေးရလူတွေရဲ့ကိုယ့်ကိုဖိအားပေးခြင်းဘေးရလူတွေရဲ့ပြောဆိုခြင်းတွေခံရတတ်ပါတယ်ဒါကြောင့်မလို့အလုပ်ကိုကျွန်တော်စိတ်နဲ့ကိုယ်နဲ့ကတ်ပြီးတော့အလုပ်ဆောင်မှာကိုယ့်ရဲ့လူမှုရေးကိစ္စနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့မရောရှက်ပါနဲ့လုပ်ငန်းကိစ္စကိုလုပ်ငန်းကိစ္စလိုပဲလုပ်ဆောင်မှာအခက်မသိရင်အလုပ်ပြုတ်သွားနိုင်တယ်အလုပ်ထွက်သွားနိုင်တယ်အလုပ်လက်မဲ့ဖြစ်သွားနိုင်ပါတယ်ဒါတလပိုင်းနဲ့လေးလပိုင်းကြပါအဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းကြတဲ့မှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်လျှောက်မဲ့လူတွေအလုပ်ရှာမဲ့လူတွေအလုပ်ကန်ခွင်လန်းတွေနဲ့ပတ်သက်ပြီးတော့စူးစမ်းနေတဲ့လူတွေအတွက်ခွင်လန်းကောင်းတွေရရှိလာနိုင်တဲ့ရေချားမြေချားကိုအလုပ်သွားလုပ်ရတာမျိုးတွေကိုယ့်ရဲ့မွေးရည်မြေကိုစွန့်ပြီးတော့ချားတဲ့နေရာကိုပြောင်းရွှေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရှစ်လပိုင်းနဲ့ဆယ်လပိုင်းကြားထဲမှာဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နာမည်ကုန်တဲ့ကြော်စောခြင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့ခြေနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဥပမာဌာနအပြောင်းရွှေ့နေရာအပြောင်းရွှေ့လောက်ကိုင်းအပြောင်းရွှေ့ဒီအနေချင်းတွေ့ကြုံလာမဲ့ခြေနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဆက်လိုက်ပြီးတော့ကျွန်တော်စနေသားသမီးတွေတွေ့ကြုံလာမဲ့တစ်နှစ်တာကံကောင်းနေတဲ့အယောင်အားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်အဝါပုတ်ရောင်အားကောင်းနေတဲ့အနီရောင်ဖြော့ဖြော့လေးတွေအားကောင်းနေတဲ့နောက်တော့အပြာရင်ရောင်လေးအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ခဏအားဖြင့်ပြောမယ်ဆိုနံပါတ်၄ခဏ၊နံပါတ်၅ခဏ၊နံပါတ်၉ခဏအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ယန္တရာအားဖြင့်လူတန်းကျင်တယ်ဆိုရင်တော့ဖုံးတော်ကြီးတွေကိုစေဝါဒါနာပြုလုပ်ပေးရမှာဖြစ်ပါတယ်။ဖုံးတော်ကြီးဖုံးတော်ကြီးတွေဆိုအသက်ကြီးအသက်ရွယ်ကြီးရင်နေတဲ့ကျွန်တော်တို့ဖုံးကြီးတို့မေဒီလာရှင်တို့ကိုကျွန်တော်စေဝါဒါနာပြုလုပ်ပေးခြင်းအားကိုတက်ကံထောက်ပံ့ကောင်းရရှိစေပါတယ်။ကဲအားလုံးဒီလောက်ကျေနပ်လို့ကျေနပ်လိမ့်မယ်လို့ထင်ပါတယ်။